ကျွန်တော်တို့ဒီနေ့ဆရာတော်တန်ဃာတော်ရှင်သူမြတ်များကိုရှိခိုးရခြင်းပူဇော်ရခြင်းเนาะ ဓာရုခေါ်ရခြင်းဆိုတဲ့အကြောင်းတရားတွေဟာအင်မတန်မှဓာရုလေးတစ်ချိန်ခေါ်ယုံမြနဲ့ကျွန်တော်တို့ကိုယ်စေနဲ့ကိုယ်ကဘာကုသိုလ်ကျွန်တော်တို့အပယ်မလားပဲနဲ့ကောင်းမှုကုသိုလ်များစီးဖူးနိုင်ခွင့်ရရှိကြမှာဖြစ်ပါတယ်။ သူရှေ့ဆုံးကကြွာလာတာတော့ကျွန်တော်တို့တက်ကုံမြို့ဒီကျောင်းတိုက်ကြီးမှာထားဝဲရရှေးခါကနေသွားတယ်ကျွန်တော်တို့တက်တော်ကိုယ်စေကျော်ကျေးဇူးတော်ရှင်ဆရာတော်ဖရာကြီးအမှုပြုပြီးတော့မှနောက်ပါတန်ဃာတော်ရှင်သူမြတ်များဤခမအတွင်းသို့ကြွားရောက်အလူခံရောက်ရှိလာပြီဖြစ်ပါတယ်ခင်ဗျာဒါကြောင့်တန်ဃာတော်ရှင်သူမြတ်များရဲ့သီလကုန်တမာရီကုန်ပညာကုန်များကိုအမှွန်ထုံးပြီးတော့မှကုသိုလ်အစု အာယုံပြုကြပါသို့လို့နှုတ်ဆက်ပါတယ်ခင်ဗျာ အားလုံးသောတရားချစ်ခင်သူတော်စီအပေါင်းတို့ခမညာဒီနေ့ကျွန်တော်တို့မဟာဝိသုဒ္ဓရာယုံကျောင်းတိုက်ကြီးရဲ့တိုက်ဆရာတော်ဘုရားဖြစ်တဲ့ဗတ္တန္တသီရိကင်သနာပြုဝန်သားရဲ့58ခုနှစ်မြောက်မွေးနေ့အချိန်ခါဖြစ်ပါတယ်ဒီနေ့မွေးနေ့အချိန်ခါမှာကျွန်တော်တို့တန်ဃာတော်ရှင်သူမြတ်များကို ပြာမှုပြုတဲ့တန်ဃာတော်ရှင်သူမြတ်များကိုကျွန်တော်တို့ပင်လျှောက်ပြီးတော့မှကုသိုလ်ကောင်းမှုအသီးသီးကိုစီးပွားဖြစ်ပါတယ်ကျွန်တော်တို့တန်ဃာတော်ရှင်သူမြတ်များ၄၀နှစ်၅ဝအဲ၄၀နှစ်၅ပါးကိုပြင့်ပြီးပြီးတော့မှလူပွဲဝိတ္ထုအသီးသီးဆက်ကလူတန်းနဲ့ခန္ဓာနောက်ဒုတိယအနေဖြင့်ကျွန်တော်တို့သာသနာ့ຫນွေဝင်သီလရှင်မြားချောက်ဆယ်အပါချောက်ဆယ်ကိုလည်းပဲအသီးသီးကျွန်တော်တို့လူတန်းသွားမှာဖြစ
ကောင်းတို့ကအမြတ်ဆုံးသောဘုရားယရနာအမြတ်ဆုံးသောတရားယရနာအမြတ်ဆုံးသောတန်ခါယရနာယရနာမြတ်သုံးပါအာယုံပြု၍ဩဃာတကရောချိုးဖြင့်ညီညာဖျားဖျားကရောကြပါအောင်သောခမညာဩဃာတဩဃာတဩဃာတကာယကံအပြစ်တို့ကိုရောက်ပါစေခြင်းအကျိုးငါပါရမဒုတိယတတိယတစ်ကြိမ်နှစ်ကြိမ်သုံးကြိမ်ရောက်ဘုရားယရနာတရားယရနာတန်ခါယရနာယရနာမြတ်သုံးပါတို့ကိုအယိုးအသေးအလေးအမြတ်လက်သုံးမိုး၍ရှ िख ိုးပူသောကုမြောမန်လျှော့ကြောပါဤရှင်ဘုရားအဘိဝါဒနာဒိဋ္ဌိတံအိသာဝုဒ္ဓပစာယိနောသတ္တရောဓမ္မဝဋ္ဌန္တိအာယုဝနောတုခံပလံဟူသောခௌတကပါဠိလာရှိသည်နှင့်လျော်ညီစွာဘုရားအမြတ်ဆုံးယရဏတရားအမြတ်ဆုံးယရဏတံဃာအမြတ်ဆုံးယရဏဟုဆိုအပ်တော်
ยาณาต้องมาดูอาอายุอันใดอันใดอันยันและอุโมยสิโคปุโรปุโยมานายกโตชายาโตปุจเวนตาปนามาเดกิสาคารวะกุโตกังสิเรนายะนี้ยะคุวิตุรายุงเจ้าในจีอีไตอุผิดอมุโนရှင်ဒီဒီကင်္ဒရာဘိဝန္ဒဤ58နှစ်မွေးနေ့မင်္ဂလာကိုအကြောင်းပြု၍ဖယားအမှုရှိသောတန်ဃာတော်အရှင်မြအပေါင်းတို့ဤတန်ဃာဂုံကိုအာယုံပြု၍လူဝေဝတ္ထုအစုစုတို့ကိုလူဓာတ်ပူဇော်ရခြင်းဒိဟုတော်ဒါနကုတုကံစေတနာဖယားအမှုရှိသောတန်ဃာတော်အရှင်မြအပေါင်းတို့ဤတန်ဃာဂုံကိုအာယုံပြု၍နေခင်ကာလ၌ဆွမ်းခဲပွဲပေါ်စဉ်ချိုးချင်ရတာဖြားဖြားတို့ကိုဆက်ကလူတန်းရခြင်းဒိဟုသောအဟာရဒါနကုတုကံစေတနာယခုသောဒီစေဖြစ်သောတိလကုတုကံစေတနာဤမှတပါတဘောအလုံးအတွင်း၌စီပုခဲ့ကြရတော့ကုတုကောင်းမှုကံစေရနာအယယတို့ကြောင့်မိမိတို့ဒီဤအလိုရှိအတောင့်တအမြတ်တော်သုဓုသုမြတ်နှင့်တကောဝပြည့်စုံကြကုန်ပြီလျှင်အို၍မပြီးနာ၍မပြီးသေး၍မပြီးတဆဲ့တတိတော်မိတော်ဤငြိမ်းအေးရာအမှန်မဲ့ဖို့နိဗ္ဗာန်ကိုလင်းမြန်သောစွာရလွယ်ရောက်လွယ်နိုင်ကြသည်ကိုဖြစ်ကြစေဆရာတော်ဘုရားပေးတဲ့ပြန်ပါဗျာလူနာနိဗ္ဗာန်သုံးတန်သောချမ်းသာကိုပေးဆွနိုင်သောတရဂုံသုံးပါးနှင့်တကား10ပါးသီလ10ပါးသီလကိုချီးမြှင့်ပေးသနာတော်မူပါဆရာတော်ဘုရားအဟံဗာနေအဟံဗာနေတိဒရဏေနာတဟအထေင္ကတံပဏံကတံဥပောတထတိလံဓမ္မယာသမိအနုကဟံကတဝါတိလံနေထမေပန္ဒေဒုတိယံပိတတိယံပိအဟံဗန္ဒေတိဒရဏေနတဟအထေင္ကတံပဏံကတံဥပောတထတိလံဓမ္မယာသမိအနုဂဟံကတဝါတိလံနေထမေပန္ဒေယမံဝတ္တာမိဓမ္မတိထအာမဗန္ဒေပါရှင်ဘုရားနမောတတဘဂဝါတော်အရဟံတော်တမ္မာတံဗုဒ္ဓတ္တသာမာသံဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသာမာသံဗုဒ္ဓတ္တဗုဒ္ဓံရတနာငိသာမိဓမ္မံရတနာငိသာမိသံဃံရတနာငိသာမိဗုဒ္ဓံရတနာငိသာမိဓမ္မံရတနာငိသာမိသံဃံရတနာငိသာမိဒုတိယံပိဗုဒ္ဓံတရဏံဂိသာမိဒုတိယံပိဓမ္မံတရဏံဂိသာမိဒုတိယံပိသံဃံတရဏံဂိသာမိဒုတိယံပိဗုဒ္ဓံတရဏံဂိသာမိတတိယံပိဓမ္မံတရဏံဂိသာမိတတိယံပိသံဃံတရဏံဂိသာမိတတိယံပိဗုဒ္ဓံတရဏံဂိသာမိတတိယံပိဓမ္မံတရဏံဂိသာမိတတိယံပိသံဃံတရဏံဂိသာမိတိတရဏကမဏတိလံပရိပௌနာအာမဗန္ဒေပါရှင်ဘုရား
ဘာနာတိပါဒဝေရမဏိတိုက်ခာပတံသမာဓိယာမိဘာနာတိပါဒဝေရမဏိတိုက်ခာပရံသမာဓိယာမိအဒေနာဒါနာဝေရမဏိတိုက်ခာပတံသမာဓိယာမိအဒေနာဒါနာဝေရမဏိတိုက်ခာပရံသမာဓိယာမိအဗျာမစရိယာဝေရမဏိတိုက်ခာပတံသမာဓိယာမိအဗျာမစရိယာဝေရမဏိတိုက်ခာပရံသမာဓိယာမိမုဒဝါဒာဝေရမဏိတိုက်ခာပတံသမာဓိယာမိမုဒဝါဒာဝေရမဏိတိုက်ခာပရံသမာဓိယာမိဒုရာမေရိယမေသပမာတ္ထာနာဝေရမဏိတိုက်ခာပတံသမာဓိယာမိဒုရာမေရယမေသပမာရာဌာနာဝေရမဏိတိုက်ခာပရံသမာဓိယာမိဝိကာလဘောဇနာဝေရမဏိတိုက်ခာပတံသမာဓိယာမိဝိကာလဘောဇနာဝေရမဏိနေသာဂီတာဝါတိတာဝိတုကဒတ္တနာမာရကန္ဓာဝိလေပနာဓာရဏာမန္တနာဝိဘူတနာဌာနာဝေရမဏိတိုက်ခာပတံသမာဓိယာမိဩဇာတေနမဟာတေနဝေရမဏိတိုက်ခာပတံသမာဓိယာမိဩဇာတေနမဟာတေနဝေရမဏိတိုက်ခာပတံသမာဓိယာမိလုံးဆုံးများစွာလုံးဆုံးများစွာတတဝါတတဝါချမ်းသာကိုယ်စိတ်ချမ်းသာကိုယ်စိတ်မြဲပါစေမြဲပါစေဥပယံပေဥပယံပေကင်းစင်ဝေကင်းစင်ဝေငြိမ်အေကြပါစေအတဲ့ရှိလိုမွေးနေကိုဆွမ်းကိုလူတန်းပါအစင်းသလိုမွေးနေကိုပန်းကိုလူတန်းပါဖြန့်သာစေလိုမွေးနေကိုရေကိုလူတန်းပါယောဂကင်းလိုမွေးနေကိုဆေးကိုလူတန်းပါဆေးကိုလူတန်းပါပညာကြီးလိုပညာကြီးလိုမွေးနေ့ကိုမွေးနေ့ကိုမိကိုလူတန်းပါမိကိုလူတန်းပါဣဒံမေပုံညာဣဒံမေပုံညာအာတဝေခယံအာတဝေခယံဝဟဟောတုဝဟဟောတုဣဒံမေပုံညာဣဒံမေပုံညာနိဗ္ဗာနတနိဗ္ဗာနတပစ္စေယောပစ္စေယောဟောတုဟောတုအပမတေနတံပါတိထာမှပါနေပါတန်ဃာတော်တန်ဃာတော်ရှင်သူမြတ်တို့ဗျာကြောက်လာကြတဲ့တရားရကမအပေါင်းသူတော်ကောင်းတို့အားမေတ္တာပွားဂုဏ်တော်ပွားချီးမြှောက်တော်အားဖြင့်တမန္တာကနေနမောတတမေတ္တာတို့ဖရာကုံတရားကုံတန်ဃာကုံရန်တုန်ဤမိတ္တံဂါထာဘောဓုတ္တပမင်္ဂလံဂါထာတပ္ပိတိယောဂါထာများရွတ်ပွားချင်းမြောက်တော်မူကြပါယံယုတ်တိဥခိုက်ကာရဝပြုရင်လျှောက်ထအပ်ပါသည်ဖုရားဓမ္မန္တသက္ကဝတိတုအန္တရာကိသံတုဒေဝတာတဓမ္မံမုနိရာဇတတုနန္တုသက္ကမောက္ခတံဓမ္မဒါဝနာကာလောအယံဗဒ္ဒန္တာဓမ္မတဝနာကာလောအယံဗဒ္ဒန္တာဓမ္မတဝနာကာလောအယံဗဒ္ဒန္တာနမောတတ္တဗဂဝတောဟာရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗဂဝတောအာရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗဂဝတောအရဟတောဓမ္မာသမ္ဗုဒ္ဓတ္တယာတာနုဘဝတောယခာနေဝဒတိနိပိဏနံဓမ္မိစေဝာနုရောဇံတောရတိန္တိဝမတန္တိတောဒ
ทุกขังโตเวติโตโดสะภาวังไกสีนาปัตติเอวามาริกุโนเปตังปริตันตัมมนามาหิวะระณียามะตากุฏะเลนะอะตันตันตัมมะตังภิตะเมสะเตโกอุสุสะตุโหสุสะนุวาโสสัตตะมุฑุวนาธิมานิ ตันโตตะโกสะตุภาโรสะอภากิโตสะตันโลกาโหติตันติณฑิโยสะนิเบโกสะอภากะโหกุฏิตวานานุกิโตราชาโกธรามาสะรีกังสิเยนะเวญญูเบรีอุปาวะเรโยทุกขิโนวาเกมิโนหนตุ นาบะตัตตาบะหนตุทุกขิตัตตาเยเกสีปานาพุทธัตถิตัตตวาทาวาราวะนวะติตาธีฆาวาเยวะมันตามิสิมาระตะกานุกะทุราเจฐาวาเยวะเดฐาเยวะดุริวะตันติอวิทุริง พุทธาวาตัมมาเวติวะตัพพาตัตตาบะหนตุทุกขิตัตตาอะปะโรปะรังนิโกเปฏฐะนาติมิญเญฏฐะกะระสีนะกังสิยาโรตะนังปะฏิกาติญญะนิญญะมิญญะตาทุกขะมิสิยะอะระตะนิยาปุฏฐะมายุตะเอกปุฏฐะมะรุเรคิง เอวมีตาบาบุตรีตุมานะตังวายิอัปปริมานังปิเตสะตะวะโลกะตะเมมานะตังวายิอัปปริมานังอุทธาโทสะติติยังสะอัตตวะระอวิรัมมะตะหะปัตตังเดชังสรานิเตนโนวะทะยะโนยาวะตะตังวิตะเมโร เอตังตะเตอิเตเทยะปะมะมิตังวิหารามิตามะหุไดไดสะอนุเปกามะยอรตานีนาตัมปันโนภาเมตุวิเนยเกตังนาหิสาตุกะบาติหะมุนะเรติเอติปิโตภะคะวาอะระหังตัมมาตัมพุทโธเวสังสะระณะตัมปันโนตุกะโตโลกะวิรุง อนุตตรปุริตาธรรมดาราธิตถาธีวะมโนตานังบุทโธภควาเอกาโตภควาตารโมตาเรติโกอากาลิโกเอหิมติโกโอปาณีโกปิสตังเวทิตาโพวิญโญหิโลกปฏิปันโนภควาโตตวกะตังโก อุสังปฏิปันโนภควาโตตวกะตังโกยายามปฏิปันโนภควาโตตวกะตังโกธัมมิสิปฏิปันโนภควาโตตวกะตังโกยะริตังสัตตาริปุริตะยุคานิยะถะปุริตะปุคคละเอตาภควาโตตวกะตังโกอาหุเนยะปาหุเนยะ เดกินิยสิริกรณิยอนุตตรังปุญญคิตังโลกาตะเอวังพุทธังตรันตันหังธรรมตังกิสสะภิกขะวะเวยาวาสามิตัตตวะโลมหังโตนาหิตติยันโตนิเมตังอวะเมงคะลินสะโยสามณะโพฏฐกุณัตตะตะโต ปาเปกขะโหกุรุปิโตตุปินาอะกันตังโพธานุภาเวนะหาวินารามินตุยันโตนิเมตังอวะเมงคะลินสะโยสามณะโพฏฐกุณัตตะตะโตปาเปกขะโหโตตุปินาอะกันตังธัมมานุภาเวนะหาวินารามินตุอันโตนิเมตังอวะเมงคะลินสะ โยสามณะโพธกุณัตตะตะโตปาเปกขะโหโตตุปินาอะกันตังอังกานุภาเวนะหาวินารามินตุโพอะดูตะวะเมงคะตังเสขันตุตะวะทิเวตาตะวะโพธานุภาเวนะตะระทุกขิโพนตุติ
ဘဝတုတဘမင်္ဂလံရေခန္တုတဘဒေဝတာတဘဓမ္မနုဘဝေနာသာဓုခိဘောနုတိဘောတုတဘမင်္ဂလံရေခန္တုတဘဒေဝတာတဘတံခာနုဘဝေနာသာဓုခိဘောနုတိတဗိတိယဝိဝောဇန္တုတောကောရောကောဝိနာတတုမာတိဘဝန္တန္တာရာ ဒုက္ခိတ္တကာယုဘောဘဝအဘိဝါဒနာတိလေတနိစ္ဆံဝုဒ္ဓပစာယိနောသတ္တရောဓမ္မဝဒ္ဒန္တိအာယုဝနောတုခံပလံအာရုတာရုအာရုအိမိနာပရိဒါနုဘဝေနာဣရောယရဏတုံဘာမြခောင်ဖြာကတရားကစာအထာရတတေဝတိသော ပရိတ္တိယတော်ဤအနုဘောဟုံးတခိုးကုံရောက်တေတုံမကံချမ်းသာကောင်းကျိုးအမျိုးမျိုးကိုရရှိခံစားလို့၍ယနေ့ယခုတို့ကုတို့ကောင်းမှုကိုပြုလို့ကြကုန်တော်ကုသိုလ်ရှင်သုရောစဉ်တခါတခါမှအပေါင်းသူတော်ကောင်းတို့ဟာတဒအာခါခတေဝိနာတန်တုနေကြီးထီအောင်နှင့်ရေပေါတို့တွေ့ချောက်ပြပြအန္တရေမလာယောဂမကဘေးဥပါမတွေ့ဝေးစွာကင်းရှင်းကြပါစေကုန်သည်။ ဤတော်ဤတို့ပရိတ္တိယတော်ကိုနာကြပြရယခုအခါမှာပတ္တယသံယေဒုက္ခမင်္ဂလာနိကောင်းကျိုးချမ်းသာမင်္ဂလာဟုဓမ္မတို့သည်ဝတ္တန်တုတ္တတိလာဝုန်နေတိထွန်းတော်ရွံ့တယ်ဝေဝေအမှန်ပင်ကြီးပွားချမ်းသာတုတ္တနိုင်ကြပါစေကုန်တည်း။သာရုသာရုသာရု အဲလူဝယ်တွေမကတ်လူခင်ပေါ့နော်ဘုန်းကြီးတို့ပင့်ထားတဲ့ဆရာတော်တွေကတော့၄၅ပါးဝန်းကျင်လောက်ရှိတယ်တော်တော်လည်းပဲဆရာတော်ဖះများဟာတာဝန်သီးသီးနဲ့ဆောင်ရွက်နေကြတဲ့အခါကျတော့မကြွလာနိုင်ကြတာရှိပါတယ်အဲ့တော့ဒါရောက်ကြတဲ့အားလုံးသောဆရာကြီးဆရာလေးတွေရောဒကာဒကမတွေရောဟိုကြွလာတဲ့ဆရာတော်တွေဟာ နေရာအသီးသီးမှာတာဝန်ကြီးကြီးတွေကိုဆန်းဆောင်နေရတဲ့ဆရာတော်တွေအခုလိုမျိုးကြွလာတဲ့အခါပဲဆရာတော်ကတော့ဘဲမှာနေတယ်အဲအရှားနေရာမှာတွေ့နော်တော့ဒါပဲဆရာတော်ပဲဒီလိုလေးပေါ့ဟိုအရင်တုန်းကတော့အလုပ်လုပ်တဲ့အခါမှာဆရာတော်ကြီးကြီးတွေပဲချင်းချင်းရှားရှားနဲ့အလုပ်လုပ်ခဲ့တာများပါတယ်ရှိခဲ့ရှိခါတော့အခုနောက်ပိုင်းကျတော့အဲ့လိုမဟုတ်တော့ငငယ်ရွယ်ရွယ်ဆရာတော်တွေကလည်းအလုပ်ကြီးကြီ
့ရဲ့ဘိုးအေပေါ့နော်ဒီကျောင်းတဲ့ကြီးတီထောင်နဲ့1958 1320တဲကတီထောင်ကလေးကစတင်ပါလာခဲ့တဲ့တက်ကုန်းမြို့နော်ဆရာတော်မြို့ဦးမဟုတ်ဘူးနော်မြို့ရှိအဲမြို့ရှိအဲစတင်တဲ့ကတက်ကုန်းဆရာတော်ဘုရားကြီးဖြစ်ပါတယ်တက်တော်64ဖြစ်ပါတယ်နော်တက်တော်64ဆရာတော်ကြီးပါတက်ကုန်းဆရာတော်ကြီးပါဘုန်းကြီးဒီဘက်ကိုပဲအစင်းနဲ့ရှောက်လိုက်ပါမယ်ဒီဘက်ကတော့ဘုန်းကြီးတို့ညောင်နှုံးကျောင်းတဲ့ကဒီအပြီးတမတင်တဲ့ပုဂ္ဂိုလ်စသိပါတယ်လေးအောင်ဆရာတော်နော်ဘုန်းကြီးတို့ဒီနမောစာတိပါပဲဆရာတော်ဥဒေစနီကညောင်နှုံးကျောင်းတဲ့ကအဲဒီနေ့မဟာကဏဝါစကပန္နိတပူဇော်ခံရတယ်ဟိုဘက်ကတော့ဘုန်းကြီးတို့ရဲ့ဆရာပါပဲဒေါ်ဘုံတာနာဝန်တာအကြောင်းဆရာတော်အဲဆရာတော်ပါရဏမဏိတာပြောင်းတာဖြစ်ပါတယ်အဲဟိုဘက်ကချောချောဆရာတော်ကတော့အလုံးတည်ပြီးသားပါဘုန်းကြီးတို့ရဲ့နောင်တော်ကြီးဘုန်းကြီးဥဝင်တကဖြစ်ပါတယ်ဟိုဘက်ကဆရာတော်ကတော့ဒီနိုင်ငံတော်ဉာဏ်တိသာသနာတက်ကတူကဒီတွဲဘက်ပါမောက္ခအဲဆရာတော်ဒေါက်တာပါရဏထီတာသဘာဖြစ်ပါတယ်ဘုန်းကြီးတို့ဓမ္မစကူဖောင်ဒေးရှင်းရဲ့နိုင်ငံဆရာတော်ဖြစ်ပါတယ်နော်အဲဒီဘက်ဆရာတော်ကတော့ဘုန်းကြီးတို့ကျောင်းတော်ရာဒီရွှေချင်တိုက်ကြီးတဲ့ကနေပြီးတော့အဲနေကျော်တော်ကျောင်းဆရာတော်ဝယ်လေးအသုံးပြုခင်ပြုပါဗျာဆရာတော်ပါဏာသုံးရဖြစ်ပါတယ်အဲဒီဘက်ဆရာတော်ကတော့တာနာပိုင်ပစ္စမအဲပဏရတ္တမ15ပါးမြောက်တာနာပိုင်ဆရာတော်ဘုရားကြီးဝေဆိုးတော်ဆရာတော်ဘုရားကြီးကြောင်းလိုက်ကအဲတိုက်ရုပ်ဘုန်းကြီးဘုန်းကြီးဥမေတ္တရာဖြစ်ပါတယ်ဟိုဘက်ကဆရာတော်ကတော့ဘုန်းကြီးတို့နဲ့ဓမ္မစရိယတနစ်ထဲပြီးတာအဲ1989က1348ကဘုန်းကြီးတို့ရဲ့နောင်တော်ကြီးဖြစ်တဲ့တာနာအလင်းရောင်ကြောင်းတိုက်တော်ဘုံเนาะတိုက်ရုပ်ဘုန်းကြီးဖြစ်ပါတယ်အဲဟိုဘက်ကဆရာတော်ကတော့စာရေးဆရာတော်ဆိုတာသိပါတယ်လေးအင်စုဆရာတော်เนาะဘုန်းကြီးတို့ရဲ့ဓမ္မစကူဖောင်ဒေးရှင်းကြီးရဲ့အဲနိုင်ကဆရာတော်အဲစာဒီလည်းအမတန်ရေးတဲ့လေးရင်စုဆိုတာဟုတ်ပြီရှင်တော်ဘုရားအရှိဘမုံနာမှာရှိတဲ့ကရင်ပရိယတ်ဒီစာတင်တဲ့ရဲ့ဆရာတော်ဖြစ်ပါတယ်အဲဟိုဘက်ကတော့ဘုန်းကြီးတို့ဓမ္မစကူဖောင်ဒေးရှင်းဒုတိယဩက္ကဋ္ဌဒ
ီမြိတ်ကြားကြောင်းနော်တခြားပုဂ္ဂိုလ်ကြီးတော့ကြားကြောက်တယ်ဘုန်းကြီးတော့ကြားဖက်ထားတာဗမာစုကတော့ကြားကိုဖက်ထားတာမြိတ်ကြားကြောင်းဆရာတော်ဗာရဏဗုဒ္ဓဖြစ်ပါတယ်အဲဟုတ်မှာတော့ဘုန်းကြီးတို့အဲဘုန်းကြီးတို့နောင်တော်ပါပဲဘုန်းကြီးတို့ဒီကြောက်မှနေသွားပြီးတော့ကုမြောက်ကလာအဲမမြန်ကုန်ဘာနာအောင်မြေကြောင်းဆရာတော်ဆရာတော်ဦးစီအောင်သာဖြစ်ပါတယ်အဲဒီဘက်ကတော့ဘုန်းကြီးတို့ရဲ့အဲတငယ်ချင်းမှာပဲဒေါဘုံဒါနာလင်းအောင်မှာနေပြီးတော့ပိဋကတ်တဘုံအောင်ထားတယ်ဆရာတော်ဥစီယဝန္ဒအဲဥစီယတိသာဖြစ်ပါတယ်အဲဒီဘက်ကတော့ဆရာတော်ဥခိမိကလင်္ကာရဆိုတာဒီကျောင်းတက်ကရောဆရာတော်ရဲ့တပည့်ပါပဲအခုမင်္ဂလာတော်မှာအဲမဟာဝန္ဒဘုန်းကြီးဥစီယတိသာကျောင်းမှာပါလဲအောင်ဒုက္ခတိပံမကောင်းတာအကုန်ယူထားတာပဲနော်နော်အဲဒီဘက်ကတော့ဘုန်းကြီးဥသူစိတ္တဆိုတော့ဘုန်းကြီးတို့မင်္ဂလာတော်စိတ္တဒုက္ခတတ်ဦးကျောင်းဘုန်းကြီးတို့ ਨੇ တငယ်ချင်းမှာပဲဒီမှာနေသွားတယ်ဆရာတော်နော်ဆရာတော်ဥသူစိတ္တအဲဒီဘက်ကဆရာတော်ဓမ္မစကူဖောင်ဒေးရှင်းဘဟုရဲ့အတွင်းရင်းမှုတစ်ဆရာတော်ဒေါက်တာဦးညာတော်သာဖြစ်ပါတယ်။အဲဒီဘက်ကဆရာတော်လေးရတဲ့ဦးစင်းတို့ကျောင်းရဲ့အဲရိုးဆက်ပဲဒေါက်တာဦးတေစာတီတီဆိုတာမရရာကျောင်းဘုန်းကြီးဦးတေစောပါသားမှာရှင်မနေတဲ့ဘုန်းကြီးလေးဒေါက်တာဦးတေစာတီတီဖြစ်ပါတယ်။ဒီဘက်ကတော့ဓမ္မစကူဖောင်ဒေးရှင်းရဲ့အတွင်းရင်းမှုသုံးဒေါက်တာဦးကိတိသာရာဖြစ်ပါတယ်နော်။တေးသေးလေးတွေဆိုပြီးတော့အထင်မသေးပါနဲ့ညံကြီးတဲ့ဆရာတော်တွေဖြစ်ပါတယ်နော်။အဲဒီဘက်ကဆရာတော်ကြီးကတော့ဒါဘုန်းကြီးတို့မဟာဗောဓိဟဟာမဟာဗောဓိဆရာတော်ရဲ့ကိုစားအဲဒီဥစဉ်လေးကဟုတ်တယ်မလားအဲပါဠိကာရီဆရာတော်ဟုတ်တယ်ပါဠိကာရီဆရာတော်ဘုရားကြီးကဒီနေ့မကြွလာနိုင်လို့ဒီနေ့ကမူဝင်းပြန်လာပြီလားအဲပါဠိကာရီဆရာတော်ဘုရားကြီးရဲ့ကိုစားကြွလာပါတယ်ဒီဘက်ကတော့ဒီနေ့မဟာဗောဓိပေါ့နော်ဒီကျွင်းသားမဟာဗောဓိကျောင်းရဲ့ဆရာတော်ကိုစားကြွလာပါတယ်ဘုန်းကြီးကတော့အော်ဟုတ်တယ်အရိယာမန္တန်ဆရာတော်ဥတီလာဆရာဆိုတာမယံကုန်းမြို့နယ်တန်ခါနိုင်ကဥက္ကဋ္ဌဘုန်းကြီးတို့ကျောင်းတရင်သုံးသွားတဲ့ဆရာတော်ပါပဲကိုယ်တိုင်မကြွလာနိုင်လို့အဲကိုစားကြွပါတယ်အဲဒီဘက်ကဆရာတော်တော့ဘုန်းကြီးတို့အဲတူပါပဲရွာကဘုန်းကြီးဥဆန္ဒဗရတန်လင်းအဲဒီတကူမှနေပါတယ်ဒီဘက်ဘုန်းကြီးတွေကအော်ဟုတ်တယ်ဝဇတော်ဆရာတော်ဘုရားကြီးကိုစားကြွလိုက်ဦးစင်းလေးဖြစ်ပါတယ်ဘုရားအော်ဟုတ်ပြီရန်ကဲမဟာဗောဓိဘုန်းကြီးတို့ဆရာတော်ဆရာတော်တောက်ဒီဘုန်းကြီးအနန္တကရဲ့နော်အဲကိုစားကြွလာအဲဒီဘက်ကတော့ဘုန်းကြီးတို့ကြောင်းရဲ့နာယကဘုန်းကြီးအဲဆရာတော်ဥပညာတိကလင်္ကာရပြီးဝန်သအဲဒါမနေညာပဲဘုန်းကြီးတို့အဲသူတို့ပူဇော်ဖွဲ့အတွက်ဆရာတော်ဒီပူဇော်ပဲပိဋကတ်ရပါတကူပူဇော်ပဲလာမဲ့ဗမာလိုလားဆရာလာပြီးကျော်9ရက်နေ့အဲအဲ့အတွက်အကျိုးဘုန်းကြီးတို့မနေ့ကညတရားသွားဟောတာပြန်လာတာမနေ့3နာရီရောက်ပါတယ်နော်မနေ့3နာရီဟိုဘက်ကတော့ဘုန်းကြီးကြောင့်နားရကဘုန်းကြီးအားလုံးကူလှူထားတဲ့စာတိပိကရောဆရာတော်ရဲ့တရားမှတ်တမ်းတွေအားလုံးဟာဆရာတော်ဥပညာတိခါရဲ့မှတ်တမ်းတွေအများစုပါပဲအခုဒီနေ့လှူတဲ့ဘဝအသုံးချဓမ္မလမ်းညွှန်ဆိုတာလည်းဆရာတော်ပဲပြုစုတာပါဆရာတော်ရဲ့ချီးမြှောက်မှုကြောင့်ပဲရောဆရာတော်ရဲ့တရားတွေဟာစာပေအပြင်ပြန်ပွားနေရတာအမြဲတမ်းကျေးဇူးများတဲ့ဆရာတော်ဖြစ်ပါတယ်အဲ့တော့ဘုန်းကြီးတို့ကတော့ကိုယ့်ကိုယ်တော့မိတ်မဆက်တော့ပါအောင်နော်အဲအဲ့ဒါဆိုတော့တခါကြီးတခါမကြီးတို့ကစုံတွဲလေးထပြီးတော့အဲဒီရှေ့တန်းဆရာတော်တွေတို့ကတ်လိုက်ပါနော်နောက်တန်းဆရာတော်တွေတို့ဒီတိုင်းပဲကြွရင်းနဲ့မှလှူလေးအောင်ကဲအားလုံးအစဉ်သင်းလေးဖြစ်အောင်ဒီမိုင်းထားမယ်တခါကြီးဒီမိုင်းထားလိုက်တော့ဒီဘက်ဘေးလေးကလာလိုက်တော့နော်ဖြည်းဖြည်းနည်းနည်းတွဲလိုက်ပါအောင်တွဲလိုက်ပါအောင်ဖြည်းဖြည်းဖြည်းလို့ဖြည်းဖြည်းလို့ဖြည်းဖြည်းလို့ရုပ်စုဆွဲမချနိုင်အမလေးကအယိုးရှိတာအယိုးတွေကြိုးကုန်မယ်ဖြည်းဖြည်းဖြည်းဆရာတော်ပြောသလိုပေါ့ဆရာတော်က94ခုမှာအဲ89မရိယာတော့ဆရာတော်လည်းမတွေ့လဲဘူးတတိယအမေဒါအမေဖေမမဖြည်းဖြည်းလာလာဖြည်းဖြည်းလာလာဖြည်းဖြည်းဖို့မလဲလဲတော့မှာဒကာကြီးခဏဖဲလဲအဲဖြည်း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 တမိုင်းစင်လာတခါကြီးကဟိုဘက်ပေးရလာယူလိုက်လှုပ်ပဲတစ်ခုယူလိုက်လှုပ်ပဲတစ်ခုယူလိုက်အသာလာယူပေးလိုက်ဒါဆိုတမိုင်းရဲ့ဒီဘက်နဲ့တို့လိုက်ဟုတ်ဒါမှမတို့လိုက်ပါလားတခါကြီးကဒီဘက်လာလိုက်ပါလားတရားလေးလာလိုက်အေးဟုတ်ပြီအခင်ဟိုဘက်ကနေလိုက်တမိုင်းရဲ့ဟိုဘက်နေလိုက်ဆရာတော်ကအောင်ဒါဥသာလာပေးလိုက်မဟုတ်ဘူးဒီဘက်ကအော်ယူလိုက်ကဲသာဓုသာဓုသာဓုလူဝယ်တွေပြီးတော့မှလိုက်ပို့ပါမယ်ဗျာရှင်းလားလေးပဲထားလိုက်ဟိုဟိုဘက်ဒါတစ်ဆက်ထက်ကတ်သွားလိုက်တော့တစ်ဆက်ထက်သွားလိုက်ကတ်သွားလိုက်အဲညာကအဲ့ချင်းတစ်ချင်းနဲ့ဟိုဘက်လှည့်လိုက်နံပါတ်လေးပါလေးဥမ္မလေးအဲဟုတ်ပြီကောင်းပြီသာဓုသာဓုသာဓုအဲ့အဲ့တိုင်းနဲ့ကတ်သွားလိုက်တော့အဲ့နေကိုယ်တိုင်ဖြစ်သွားအောင်ကတ်လိုက်တော့သာဓုသာဓုသာဓုရက်ကတ်သွားလိုက်အဲ့ဟုတ်ပြီစင်တယ်လေ
tu ta tu ta tu di sia ro di jwa ka jan chin ni ta kha de sin ni lai twa lai no ka bi ya di ta kha de ne ba do ta tu ta tu ta tu phi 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 ta tu ta tu ta tu e ga yu ta la ti ba la lai အချင်းတစ်ခုထားခဲ့လိုက်ပေါ့ရတယ်ဟိုဘက်ကလွယ်တဲ့ပဲလွယ်တဲ့ချင်းတစ်ခုယူလိုက်ရဆက်တော့ကလည်းရဆက်တော့ကြည့်ကြည့်ပြီတာတူတာတူတာတူတခါကြီးမွေးနေတော့လည်းတက္ကမကြွားဘူးလေအဲဇာရောရလန်းta tu ta tu ta tu eh ho ba twa la phi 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 ta tu ta tu ta tu phi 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 ta tu ta tu ta tu eh ga yi ma de pya than lai da ဆိုတော့ ਨੇ သွားလို့ရသေးတယ်ကဲအဲ့ဒါဆိုရင်ဆရာတော်ကြီးတွေကိုပြန်ပင်းအောင်ဒီကကြော်တင်လို့ဟိုစားလောက်ကလှုပ်ဝဲတွေတခါတည်းလိုက်ပေးလိုက်နော်ဆရာတော်ကကြော်ပြကြော်လို့ရပါပြီဖေမှန်ပါဒီရရေးသချပေးလိုက်မှန်ပါမှန်ပါရေးကြော်အဲ့ကတခါလိုက်သွားလိုက်ဒီတခုရှိတယ်နဝကမ္မတွေဥသာလားခင်ဗျာနဝကမ္မလောက်လိုက်အဲ့တန်ကားတော့တပါ3000နဝကမ္မ3000အဲ့ဒါအဲ့ဒါတခါကြီးကပ်ပြလိုက်သွားလိုက်အဲ့ဟိုကြမ်းမလို့အဲ့ဆရာတော်ကြော်တယ်ရေးသူတင်ပါလိမ့်ဗျဆရာလေးနေကောင်းပါလေဆရာလေးလိုင်းမပါတော့တွေ့ဘယ်တော့မှနှစ်ပါးစားလို့ဆရာတော်ကညတော့တပါးမှမဟုတ်ဘူးချင်းချင်းချင်းဥမန်လာစီယူတယ်ဆရာတော်တပါးချင်းလိုက်သွားတယ်နော်ဟုတ်ပါဖိုးကြော်ရရလားတကယ်အဲ့နာနေရာလေးနေရာလေးနေရာလေးထွက်လို့တကယ်လို့နေရာလေးမိုက်ထမကပ်ပြရလေထွက်လို့ရအောင်ရှေ့ဆွဲလိုက်အဲ့ဒါအလေးရဆွဲအဲ့ဒါမသွားမစဲအလေးရဆွဲရှေ့ဆွဲလိုက်တင်ကြောဆွဲခိုင်းတာဟောဒီကကြီးအော်ကြောက်ပါဗျဖုန်းစီကကြောက်ပြန်လိုက်သွားဆရာတို့ဒီကျေးဇူးတင်ပါတယ်ဗျာကြောက်ပေးတာဟုတ်ပြီလိုက်လိုက်ပို့ရလိုက်ပို့ရလိုက်လိုက်ပို့လိုက်ပို့အေးဟုတ်ရှင်ပါဗျာဟောတော်တော်အဲ့ဒီလှူရနေအကုန်လုံးလိုက်ပို့ရမှာအေးဟုတ်တာတော်တော်ကဲနော်တကားတွေမရှိဘူးအောင်ပြန်တဲ့တကားတွေနောက်ကလိုက်ပေါ့ပါအေးကောင်းပြီကောင်းပြီကဲတမ်ထားယူသွားပါကြောက်ဗျာကြောက်ဟုတ်ပြီဟုတ်တမ်ပြန်တဲ့တကားတွေအလုံးအဲ့ဒီလှူရံလှူဝဲဝတ်တူတွေလိုက်သွားပေးပါဒီလိုက်သွားပေးလက်အဲဒီလရှင်ဆရာကြီးဆရာလေးတွေကတော့ဒီမှာတက်ကနေမိတာယုံနောက်ခေမာရာမတိလရှင်ပြီးတော့မှပဲကတ်မယ်နော်ဒါဘွဲလေးပဲဖားလိုက်တော့မယ်နောက်မှကတ်လိုက်မယ်တရမဏန္ဒီရွှေခွန်းနောက်အလဲရောရကွမ်းကျန်မေရောဤအေယံတော်ပညာဏန္ဒီသမိတော်ရိယမြန်အောင်တိလရှင်ကြောင့်နောက်ရွှေတော်ကုန်းနောက်အလဲရောရယန္နာအကျော်မောနောက်မင်းကွန်တော်ရသာသနာမေစရီမဏိယရဏညာကုန်ခေမာရာမနောက်မင်္ဂလာတော်ရှုမေဓမ္မဒုက္ခတော်ရနောက်ဗဟန်ကြောက်တဲ့တိလရှင်ကြောင့်မဟာပညာရာမနာတော်ပညာတိတီနောက်နေလာကပါနာတော်ဆန္ဒတိတီတော်သူစေတီတော်ဥပသနာချမ်းမြေဤတာနောက်ဓမ္မကုံကြီးရွှေမြိုင်တိတီနောက်မင်္ဂလွန်စေရအဲမင်္ဂလွန်ကျောင်းသုံးဘွားကျောင်းနောက်အောင်ချမ်းသာကျောင်းရွှေကြုံကျောင်းနဲ့အဲဆရာလေးဒေါ်နန္ဒာတိတီနော်အဲအားလုံးဆရာလေးတွေကဲဒီကအေးဒီယူပြီးလို့ရှိရင်ရလိုက်တော့နော်ယူပြီးရင်ရလိုက်တော့အဲအဲ့မှာဟိုဥစဉ်လေးတည်တယ်ဟိုဥစဉ်စီမံနဲ့ဥမှန်တလားနော်ဥမှန်လားနဲ့အတိုင်းပဲလက်ကမနိုင်တာနိုင်တော့လို့လေအဲခိုင်နေပါဆိုစေနိုင်30အဲစေနိုင်20ဟလားဟုတ်ပြီရတယ်အဲတရားတောင်းမလား
你们当然好嘛呗。阿龙，阿龙抓要哪家的？下路不要我。买一点西多，买一点西多。西来来，西来来。吴定伟，来吴定伟，后边坐来。吴啥路？吴啥路？吴啥路？这边坐来。呀的，给的该。啥？阿龙，亚南不打棒，主要搞弄什么？爹那呀，就怕喇嘛，哥哥把面嘛拉白哇。Luna Duka Yaja Vishya Thiaropia Hoja Dedanava Pia Take my idiot dance if we're not on comment, no? Ha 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 ha好嘞，你拍啊，谢谢，说多谢谢多，拍了几的，啊，拍了几的录音，拍了录音，啊，哎罗，阿库，他妈当罗，那年上面那个嘞，他爷你的，喏，丁阿里嘛，表你的，丁阿里啊，录音家的嘛，不，记得咩录，阿龙家你的，喏，哎罗，朋友都千里，阿库不老罗，千哪一，千哪不喏，朋友都也，得多不老嘞。อาเซคนนี้ดูดีเบี้ยวเลยเท่ามาวายาวูดีกุนาวูดีใช่ไหมล่ะแต่จีเอ๋วายาวูดีคงจีเอ๋กุนาวูดีถ้าอภิษายนะโอปัญญากริยาวูดุเสบาร์เรามาอภิษายนะสระยุติลิซาคารวาทายาเรสระเดมบ่าวล่ะ มาเนาะพ่อยืนดูดิอาเซคนนี้ที่อันเดอร์ดาชีลาระมาเนาะต้องเดี๋ยวเราเดี๋ยวตีเมทินะมาตีบุมาตีรู้กูเชียงยาวแล้วบ่เลยตีเมื่อเราเดี๋ยวเราโยกาทูระพ่อยืนเนี่ยพ่อยืนอุ้ยเนี่ยก็สาธิมาสาธุเตียนเลยค่ะโอ้คุปเชลัยเด็ดเด่นยิ่งจอมาดูดูหัวเบ็ดที่เป็นเนี่ยอุ้ยเนี่ยพ่อยืนอุ้ยเนี่ยก็เลยโน่อายุเวชีพ่อยืนเลยอายุเวชีเอ้ยถามมาดูพ่อยืนดูหน้าบ้านลูกอะไรอายุสีละตู้ขึ้นมาตู้เย็ดที่คงเลยสาวเด็ก
那巴龙嘛，有啊，出啊，没那么贵呢。婆姨屋那个姑妈的娃娃悄悄骗了，人家有不起的，啊，那巴龙嘛，有啊，出的那么贵呢。哎，罗，我说的话，有啊，出，三五块来加了加的，加不出太贪的，天宝，天宝路线，那巴西的，哎呦西的，哎呦西的，罗，包些来买那的来买穿，哎罗。都没得呀，我只能面单拿着来，反正哦，这个老李的，然后有李的呢，保险嘛，你还得保的。哎，三五位奥马家嘞，这个老李奥马不，其实基本上有李没事的，多多少接的，哎，然后有李啊，那么接的多吧嘞。哎，你看三五位的吧，里面加多少？加嘛不，他老多都老大呗，其实有的有没事的，没，啊有事的啊，别自己高兴。家老来呗，在哪里家嘞？哦，那来清华的家嘞，这多少路的？其实有呗，是的，妈的，有个土的啊。那把来比西干来下呢？哎，那西西完了没当下？哎，别话呢，没得路，你家来玻璃。第二朋友就听你，我呢孤独，而且他妈来上来怕是哪嘞？第二个要下到别家，木拉到西部呗，多多开心的起来的，看见了？下到第二边嘞，慢的哩。啊，蛮厉害！明天呀嘛，下到大西里个边要的，他们那标多的。朋友嘞，明天呀的话，你因这个乌毛也乌的，到后嘛，大家都好嘞。第二前面边呢边啦嘞，给啥留下西里的话呢？明天那哪一栋哪一栋来了就得通边的，得通呀好边啦，明天个栋哪一要嘞？啊，嗯，什么罗江畔啥来着了不呢？哎，阿拉阿古第二天的边，你给那哪一种毛苗多？啊，好皮好白嘛，毛苗嘞。没，不毛吃了鱼啊，没得呀，好嘞。天天泡进汤，没得偏的吧？吃了偏鱼啊，也水了呢，泡进来来水呢啦。天天哎，哎呀，那江边嘛，那边呢，好毛里面多。哎，哎，那得多啊，那都捏巴嘞。哈哈哈！多啊，那都没得捏巴嘞。哎，那巴黎泡进啊，是哪米东？说了，泡进也得开一点个蚂蚁。他估计那乌水嘛，多点面啊，不偏来鸡那玻璃。而且弄啊，那爸妈们好点不顾的呗。都都让爸妈好做了，朋友嘞，未来的大嘞，爸妈好，太美了。刚刚超妈说呢，
ဖရာရှင်သာသနာတော်နဲ့ချိတ်ဆက်မိသွားတယ်အဲ့ဒီခါမှာဖရာသားတော်ဖြစ်သွားတယ်ဆရာကောင်းတမားကောင်းတို့ရဲ့အရေးကိုရောက်သွားတဲ့အတွေ့ပြောရရင်ကုသိုလ်လုပ်ဖို့အခွင့်အလမ်းတွေအများကြီးရသွားတယ်အရာစကားလို့ဆိုရင်တော့စိတ်နှကားရောင်ကြောင်ပါပြောင်းသွားတယ်တဏ္ဍာခံပလိမင်းနဲ့ပြောင်းသွားတယ်အဲ့ဒါဘာကြောင့်လဲဖရာသာသနာကြောင့်မို့လို့ဒီလားသမารီပညာဂုံနေတောက်ပြောင်းသွားတာပြောလားဒီတည်းဆိုရင်သာမန်ပဲအဲအဲ့ဒါဦးဇင်းရမွေးတဲ့အခါကျတော့အဲသူတို့ပြောတာပဲဓမ္မကြီးတို့ကြိုးတော့သိတာမဟုတ်ဘူးနော်အဲမွေးတာနဲ့သွားပါတယ်မွေးတာနဲ့သွားပါတော့အမှန်တမ်းရက်သေးစံတော့အင်းဘလူးလေးမွေးလာထင်ပါဘောမွေးတယ်ကသွားပေါင်တာဆိုတော့အဲ့ဒါဓမ္မကြီးကရွာမှာရှိတဲ့ဆရာဦးထွန်းဖေဆိုတာရှိဆရာဦးထွန်းဖေသွားမေးတယ်ကျမသားလေးမွေးတာနဲ့သွားပါသုံးရလောက်ရှိမှသိရလားလားဘယ်နှစ်လောက်နေတော့သိတောင်သွားပါလားဩသုံးရရှိတော့သွားပေါက်နေပြီကဲသုံးရသွားပေါက်တာရှိလားအဲပေါက်နေအဲ့တော့ဘေးရင်ဆရာသွားမေးတော့ဘေးရင်ဆရာဥထုံးမေရဟောလိုက်တယ်နဲ့ဘာမှစိတ်မပူပါနဲ့ဒီကလေးဇာတာပေါ့လို့တော့ဆိုတော့ဇာတာတွက်လိုက်တဲ့ခါကျတော့ဖုန်းကြီးရင်လည်းဖြစ်မယ်တဲ့အမေလာလားဆောင်ဖြစ်မယ်လေတမတာဖြစ်မယ်မပါဘူးဖုန်းကြီးရင်လည်းဖြစ်မယ်တဲ့ဖုန်းကြီးမဖြစ်တော့မဟုတ်ဖုန်းကြီးပဲဖြစ်ဖြစ်ဖုန်းကြီးပဲမဖြစ်မဖြစ်အိမ်တော်ရဲ့သားကြမယ်ဆိုရင်တော့ဒီဝါသူနဲ့မကြဘူးတဲ့အမေမေကုန်းယူစရာကောင်းတယ်နော်ဟဲ့လားအဝေးကြီးသွားကြမှာဆိုတော့သူကဖုန်းကြီးဖြစ်မှာတော့စိတ်အေးတယ်အဝေးကြီးသွားအိမ်တော်ကြမယ်ဆိုတော့အမေသိတော့စိတ်မကောင်းဘူးသူကအဲဒါလို့နဲ့ဖုန်းကြီးကကြံ့ကြံ့ဖန်ဖန်ဖုန်းကြီးဖြစ်လာဒါဘုံကြီးသိတဲ့အချိန်မှာအဲ့သွားလေးကျိုးသွားတော့အဲ့ဒါညီမကြီးအမေပေါ့နော်သွားတော့ကျိုးသွားပြီဘယ်နဲ့လောရမလဲဆိုတော့အဲ့တော့ဦးစင်းရဲ့တခါကြီးရဲ့အမကြီးအောင်တိလရှင်တို့ရှိတယ်သူကငါတူလေးတဲ့ဘာမှမလုပ်နဲ့အဲ့သွားလေးကိုတဲ့တရားမင်းရှိပေးလိုက်တဲ့ဟင်သွားတရားမင်းဘလို့ပေးမလို့အဲ့နေပြီးတော့ဦးစင်းကိုသူကဘလို့ပြောလဲဆိုတော့အဲ့ဒါတရားမင်းကိုလှမ်းပြောလိုက်တဲ့တရားမင်းရေနှင့်သွားနဲ့ငါသွားလဲရအောင်ဆိုပြီးတော့ဒီသွားလေးကိုတရားမင်းရှိပြစ်ပေးလဲဆိုတော့ကိုကလည်းဘာညာမပြောဘူးအေးဟောနဲ့သွားဟေးတရားမင်းနဲ့သွားတယ်ငါသွားလက်အောင်ဟာဆိုပြစ်ချရအဲ့လိုရောင်းလားမသိဘူးသွားတွေတော်တော်ကောင်းတယ်တရားသွားလားဖရားသွားလားတော့မသိဘူးပေါ့နော်ဟိုအဖြစ်ကတော့ထူးထူးဆန်းဆန်းနေဒါဖြစ်လာတာပေါ့နော်အဲ့တော့တကယ်တမ်းဆိုရင်လေးတန်းအောင်ပြရတယ်ဘုန်းကြီးတို့ရွာဟိုဘက်မှာကံချောင်းဆိုတာရှိတယ်မိပါရယ်ဆင်းရဲတယ်နော်တော်တယ်ပဲနေရတယ်ရွာလေးတော်မနေနဲ့ထမ်းမင်းအောက်ပဲနေရတယ်ဘုန်းကြီးတို့ကိုယ်တိုင်ထမ်းမယ်တခါကြီးထမ်းမယ်တဲ့ဘုန်းကြီးတို့ကတော့တက်ပြီးတော့ဟာပြီးဥကောက်ပါညာလည်းလုတ်ခေရတာနော်အဲ့ဒီခါမှာအဲ့ဒီအလေတန်းသွားတက်ဖို့ငါးတန်းခြောက်တန်းတက်ဖို့လုတ်တဲ့ချိန်ကမှဓမ္မကြီးရဲ့မောင်ဦးလေးဆိုရှိတယ်ဦးကျင်မောင်ဆိုအခုနေပြီးတော့မှာ तू ကထားပါလားလေးတန်းငါးတန်းခြောက်တန်းလေးတန်းအောင်ပြီးငါးတန်းခြောက်တန်းခုနှစ်တန်းပေါ့နော်အဲဘာညာဆိုတော့ပတ်စံလည်းမတန်းနိုင်ဘူးတစ်ချက်ကလည်းဘုန်းကြီးတို့ကတော့မှာဆိုရင်ဘုန်းကြီးကပြီးဆိုပြီးဟုတ်တယ်မလားဘုန်းကြီးပြီးရင်ဘာမှပြောလို့မရဘူးအာယောအားဆရာတော့အင်းဘာလို့လဲကွင်ဝဲကွင်ဝဲဆိုတော့အဲ့ဒါကွင်ဝဲလိုက်တာနဲ့အဲ့ဒါလိုဖြစ်ပြီးတော့နောက်ဆုံးတော့ဒီလိုဖြစ်သွားတာအချိုးရင်းချိုးဒါဖြစ်သွားအဲ့တော့ပြောချင်တာကတော့ဘဝတစ်ခုဟာရောက်လာတဲ့အခါမှာဘာမှမရည်ရသေးဘူးဘသူတွေကနေပြီးတော့အဆုံးပြပေးသွားလို့ရှေးကံရဲ့ပစ္စုပန်ပတ်ဝန်းကျင်ဒါပဲရှေးကံအရေးကြီးတယ်ပစ္စုပန်ပတ်ဝန်းကျင်ရေးကြည့်တယ်အဲ့ဒီအခါမှာပတ်ဝန်းကျင်ရဲ့အဆိုးအမအသင်အပြရတဲ့ပုံကိုဒီကောင်းတဲ့လမ်းကြောင်းပေါ်ရောက်သွားတယ်အမလေးပြန်ပါမယ်ဟောအဝေးရောက်ရင်သိမယ်ပဲအောင်းမိတာတော်သေးတာပါဟောဖြစ်မှာဖြစ်ရပေးတဲ့ဆရာတက်တော့သူကတက်အဲလိုပေါ့နော်အဲ့ဒါကိုဘုန်းကြီးကဘာသွားတရိယလိုက်လဲဆိုတော့အနာတပိတတိယတရိယရုတရိယလဲအဲ့တော့အနာပိတတိယကြီးကသူ့နာမည်ကငယ်ရနာမည်ဆရာလေးအသိပိသာသူထတ်တာသူလည်းပစ္စံတရားတွေပါလေးစနစ်တရားစာပေသင်ပြီးတော့နော်တက်မြောက်ခဲ့တဲ့ပုဂ္ဂိုလ်အဲပညာထက်ပဲဥစ္စာလည်းကျွယ်ပါတယ်ဖះစီရောက်သွားတာတော့မှသင်ငယ်ချင်းကြောင့်မှန်လားသင်ငယ်ချင်းပြောတာ ਨੇ ဖះဆိုတဲ့အတန်ကြားလိုက်တာလေမဖူးပဲမနေနဲ့ညာကြီးမင်းကြီးဟိုတင်ငယ်ကုန်ဖြတ်သွားပြီးတော့မှတော့ဖះတန်ရောက်သွားတာဖះတရားနာတော့လေတက်တက်လုံးဆွဲတာ
ကံဆွေရဥညာဏအဲဥဥစာဟုတ်ပြီအဲအဲ့ဒါလည်းဟုတ်တယ်အမှန်တော့ဥစဉ်တို့ကြောင်းအလှည့်ချအမျိုးထွက်ရတာဥစဉ်ရှိကကိုလတ်ရွှေဆိုတာရှိတယ်အမှန်ကိုလတ်ရွှေ ਨੇ တော့မှာတော့ကိုညာဝင်းပေါ့ဥညာဏသူတို့နှစ်ပါးအလှည့်ကြတာဘုန်းကြီးကနောက်နှစ်မှလိုက်ရမှာတဲ့ဟိုပုဂ္ဂိုလ်ကပြောရလို့ရှိရင်ရန်ကုန်လိုက်ခါနာနီမှာတော့ဆိုတော့ရှင်းလင်းပြန်သွားတယ်အဲပါသွားတယ်သူကကောင်းမလေး ਨੇ ပါသွားတယ်အဲလိမ့်ပြန်တယ်ဆိုရိုးရိုးမဟုတ်ဘူးရှင်းလင်းပြန်တယ်ဆိုပါသွားတာအဲအဲ့တော့ကျိုးတို့ကအမှန်လာမဲ့နှစ်မှလိုက်ရမှာအေးကဲလှက်ရွှေတူထွက်သွားပြီကွာအဲ့ဒါဆိုရင်ဘုန်းကြီးနာမည်ကတန်းအောင်နဲ့ကဲတန်းအောင်မင်းလှည့်မယ်မင်းလိုက်သွားဆိုပြုတ်ပြုတ်လေးနဲ့ပါချတာဟာအိမ်ပြောတယ်ဒီမှာရန်ကုန်လိုက်ရမလို့ပြောတယ်ကျိုးဘာမှလည်းပတ်သက်မယူဆိုတော့ဒါရောင်းလိုက်လည်းမသိဘူးလေးရပတ်သက်လေးရထွက်လာနွားပဲရောင်းတယ်စိတ်ပဲရောင်းလာမသိဘူးတော့တော့ရှိတာဒါပဲရောင်းတာဟောထပ်မရောင်းလိုက်တော်သေးတာတော်သေးတာပေါ့အဲ့ဒါပတ်သက်လေးရရလိုက်အဲ့ပတ်သက်လေးရอ๋อไม่รีทัวร์ล่ะพี่แต่ชานาเจ้านี่ပြောมาโดนน่ะอย่าตุ๊ญาตุ๊ญาไต่นี่มั้ยเออไอ้ตัวโหลเนี่ยพ่อพี่อ่ะမျိုးยောက်ล่ะอะเกยล้วยตาไอ้เนี่ยไม่ยောက်แพ้เนี่ยน้องนี่มาสวยไม่ชินเลยเปียเลยได้ป่าจะป่าทัวร์มาเนาะเออไอ้ตัวโหลเนี่ยถ้าว่าแล้วคุณน่ะอนาคตเป็นตะทีอยู่ฉิไล่ได้คราวจะอ๋อตัวชี้กันกองป่าล่ะป่าวินจินก็เมษวยกองเนี่ยตุ้ยดิพยาธิยောက်ตัวเลยเออตูโกไดตูรอกองผิดตัวไปถ่าไล่တော့จ่อไล่တော့သူစနေအမတန်သာသနာကြီးညိုတဲ့အမျိုးသမီးတခါသားရီသမီးတွေမွေးလာတော့ဟောရောရောနော်နော်လေးပါတယ်အကောင်လေးပါတယ်ထားတော့မကောင်းတာကောင်းတာလည်းရောလိုက်တော့သမီးအကြီးမဟာသူဘဒါဟုတ်တယ်မလားနောက်တခါပါတော့ဆူလာသူဘဒါရဲ့သူမနာဟုတ်တယ်မလားပြောရလို့ရှင်မိန်းကလေးတွေကဘိုင်းကောင်းကြောက်ပြီးပို့ပြီးတော့ပြီးသားတယ်ရှင်နားတယ်အနာတမင်တတိကြီးကတတိဖြစ်သွားတဲ့အခါမှာမနာရအောင်ဥက္ကဋ္ဌမခန့်တာပဲရှိတယ်မနာရအောင်ဘာဖြစ်လို့မနာရသလဲအနာတမင်တတိကြီးတို့ဝိတာခါတို့ကဂုံတုနဲ့ရရှိတယ်တချို့ကတခါတည်းဥစဉ်ကမေးတာပေါ့ကဲဝိတာခါကြောင်းမကြီးတဲ့တိပါတယ်ဗျဝိတာခါကြောင်းမကြီးရဲ့တခါကြီးကခင်မွန်းကဘယ်သူလဲအနာတမင်တတိပါဗျာတဲ့ဟာနေထိုင်ပေးစားပလိုက်ဘာမှမဆိုင်ဘူးတွေ့ရပေးစားပလိုက်တာတကယ်တော့အနာတမင်တတိကြီးရဲ့ဂုံကြီးဝိတာခါရဲ့ဂုံကြီးကဘာလဲဆိုရင်တန်ဃာတော်ဒီနဲ့အဆက်တာမအဆက်တာကိုသိတယ်အဲ့ဒါကပိယလုံးမဲ့ပုဂ္ဂိုလ်ရနံပါတ်2ကတန်ဃာတော်ရည်ရဲ့အလိုအကြိုက်ကိုအလိုက်သိပြုပြင်ဆောင်ရွက်ပေးတတ်တယ်ဒါကြောင့်မလို့ကိစ္စကြီးငယ်လုံးတော့မယ်ဆိုရင်အနာတမင်တတိကြီးကြွပါဝိသကာကြောင်းမကြီးကြွပါဟာအဲ့နေရာတော့ဘယ်ရောက်ဖိတ်ထားလို့မအောင်ဆိုအဲ့ဒါနောက်ရက်ကလေးကြွပေးပါမယ်ရက်ယူလာတော့တင်းငွေတွေစနေမကြည့်ရဘူးဝိသကာတို့အနာတမင်တို့အားတဲ့ရဲ့ကြည့်တယ်ဘာဖြစ်လို့ကြည်တာလဲစီမံတက်လို့ဘာလို့ခေါ်လဲစီမံတက်နှစ်ချက်ဝိနည်းဒေသနာအယဗုဒ္ဓအလိုချအဆက်တာမအဆာတာဟုတ်သူတို့နားလေတယ်နောက်တစ်ချက်ကတန်ဃာတော်ရဲ့အကြိုက်တန်ဃာတော်ရဲ့အလိုက်တိတယ်ဒီလိုမျိုးအဲ့တော့ဝိသခါလည်းမအားဘူးအိမ်မှာသူလည်းသူမြင်းနဲ့တောင်းပေးတာဟောအနာတမင်เจ้าတကလည်းမအားတော့သမီးကြီးမဟာသုဘဒတောင်းပေးတယ်ဝေယဝိသပြုနေမဟုတ်လားမဟုတ်တရားပါနားရတဲ့အတွက်မဟာသုဘဒဘာဖြစ်သွားလဲတော်ရမှာဖြစ်တယ်။ဘာဖြစ်သွားလဲ?ဟာတခါ။နောက်ဘသူတို့။အဲဆူလာသူဘာသာခဏထားလိုက်တော့သူ့မနာကျော်လိုက်မယ်။ကဲသူ့မနာဆိုအဖေတဲ့တောင်မှာသမီးရဲ့တလာကြီးတယ်။တကတကံ။အဲအနာကံ။ तू ကဘာတော့ပြောရလို့ရှိရင်အရင်သေးသွားတယ်ပေါ့နော်။အရင်သေးတဲ့အခါမောင်လေးခေါ်တယ်ဆိုတာရှိတယ်မလား။ဆိုတာအနာတမင်เจ้าတကာသည် तू ကိုယ်တိုင်သူတော်ကောင်းဖြစ်ပြီးတော့တာသနာတာဝန်ထမ်းဆောင်နေမဟုတ်ဘူး။သမီးတွေတောင်းပေးတယ်ခဲအဲ့တော့ကြော်ချလိုက်တော့ကာလအပြောအပါများတော့ဘာလုပ်လိုက်လဲအတပြာငွေချေးနဲ့စီယုံပြီးတော့တရားမှန်ပြီးအောင်တပုတ်နာခင်းရင်တထောင်ပေးမယ်ဘာညာနဲ့စီယုံလဲတော့ခဲကာလဘာဖြစ်သွားလဲသူတော်ကောင်းဖြစ်သွားတယ်ဘောတော်ဖြစ်သွားတယ်ကြည့်တော့ကြည့်တော့ဘလောက်တာဝန်ကြီးတယ်လဲဖရာဘော်တာဝန်ကြီးတာများပြောမနေနဲ့နေ့တိုင်းဖရာတန်တင်းတွေဘလောက်လဲ၃ခေါက်ရောက်သူသူအเจ้าမကြီးလို့ထားဆင်းရဲသွားတဲ့ဆိုတဲ့အခါတော့မှလူရောက်တယ်တခါတင်ရန်များသူလူစရာမရှိဘူးအเจ้าအားလေးဆိုမွဲသွားတယ်ပေါ့လေမွဲသွားတော့ဘာဖြစ်လဲ तू လှူစရာမပါဘူးဒါပေမဲ့လို့ तू ပုံလေးနဲ့ပုံလေးနဲ့တဲတဲသွားတယ်ဘာတဲသွားလဲသဲလေးတွေတဲသွားတယ်အเจ้าဘာယူသွားလဲအဲ့သဲလေးတွေကဘာလို့မို့လဲဖះကိုတဲဆုံးကပ်လို့မဟုတ်ဘူးနော်ဘုန်းကြီးတွေတဲဆုံးကပ်လို့မဟုတ်ဘူးအเจ้าထဲမှာမညီမညာဖြစ်နေတဲ့နေရာလေးတွေကိုသဲလေးတွေလိုက်ခင်းတာတန်ဃာတို့ဒီကမ္မထန်စီပြန်တဲ့အခါမှာ
ကြိုက်လေးတဲ့မတော်ဆာကြာသွားတမာတိပြတ်သွားမယ်မတော်ဆာထိခဲ့သွားမယ်တန်ဃာရောဒီဖះနဲ့တန်ဃာရောဒီချမ်းချမ်းသာသာဇင်ညာကမ္မထာန်ဒီစသည်စီပြန်းနေအောင်ကြောင်းကိုလှူပဲပါမမဟုတ်ဘူးဆောင်ရွက်เสียပါလေးထဲသွားလဲသဲလေးပုံလေးနဲ့မှာအဲ့တလောက်တာဝန်ကြီးတဲ့တကာကြီးတားကိုလည်းသူတော်ကောင်းမဖြစ်ဖြစ်အောင်တာဝန်ယူတယ်ဆိုလိုတာကသူ့ကိုယ်သူစောင်းရှောက်ရုံနဲ့မကဘူးဇနီးမယားတမိသားကမစောင်းရှောက်ဘူးလားကဲအဲ့မှာအကြောင်းပြဿနာတစ်ခုကပေါ်လာပြီတမိဖြစ်တဲ့ဆူလာသူပါတာသူတာဝန်ရသူလည်းအဖေပေးတဲ့တာဝန်တန်ဃာတော်တွေရာဝစာပြူတယ်တရားနာတယ်လုပ်နေတဲ့အချိန်သူလည်းတော်ဗန္ဒီယာဖြစ်နေပြီဆူလာသူပါတာတော်ဗန္ဒီယာမဖြစ်ဘူးလားအဲ့ချိန်မှာဘာပေါ်လာလဲဆိုတော့အနာတပိန်နဲ့ကြောင်းနေပဲဥက္ကတထေကြီးနဲ့အဲ့မှာအိမ်မှာလာရင်းနဲ့ဆုံသွားတော့ကြောင်းနေပဲတုန်းကဘာဂရိရှိခဲ့လဲမင်းနဲ့ငါနဲ့အချိန်တန်အိမ်အောင်ကြလို့ရှိရင်မွေးလာတဲ့သားသမီးတွေမှာသားလေးမွေးရင်သမီးနဲ့ပေးသားမယ်ပေါ့သမီးလေးမွေးရင်သားလေးနဲ့ပေးသားမယ်ဆိုတဲ့ဂတိစကားရှိခဲ့တယ်ဘာရှိခဲ့လဲဒါကတော့အဲ့တုန်းကဘာသာတရားရဲ့လို့မဟုတ်ဘူးခင်မင်မှုနဲ့ပြောခဲ့တဲ့ဂတိစကားအဲ့ဒါလိုဂရိစကားလေးရှိခဲ့တဲ့အချိန်ဟောဥက္ကတထေကြီးကလည်းသူ့ချီလာပြုလာရောက်တဲ့အခါဆူလာသူပါဒါပြုစုရင်းနဲ့ဥက္ကတထေကြီးကဒီကမလေးကိုနာတပင်တထေကြီးရဲ့တမီးဆူလာသူပါဒါကိုချွေးမတော်ခြင်းသဘောကျပြီးတောင်းတာတောင်းတဲ့အခါကျတော့ဖြစ်ချင်တော့ဥက္ကတထေကဘာသာမတူမိစ္ဆာအယူရှိဒီတော့မြတ်စွာဘုရားရဲ့တပည့်သားဖြစ်တဲ့နာတပင်တရိယာအေးမင်းနဲ့ငါနဲ့ဂရိဖြစ်ကြသလိုလည်းမပြောဘူးအဲယူသွားပေါ်လို့ပေးတာပေါ်လို့လည်းမပြောဘူးဘယ်ရင်သွားလဲဖះစီသွားတယ်ဖះရင်သွားလဲကဲသမီးအိမ်အောင်ကြာမှာဘုရုရှိသွားလဲအမလီတို့ရှိများလားဒုက္ခဟဲ့လားဖះစီသွားတယ်သွားတဲ့အခါကျတော့ဘာဖြစ်လို့သွားတာလဲဖះကအနာကရန္တညံတော်နဲ့ကြည်ရင်ကြိုမသိနိုင်ဘူးလားဒါကိုဆုံးဖြတ်မလို့ဒါရမလို့အမှားနေကြောင်းအောင်မြင်ကြောင်း၅ပါးရှိတယ်တိုင်ပင်ပညာရှိစေဆက်ပြီးပေးဤလက်ဆောင်ကောင်းပရိယုအဆွေမျိုးဆက်ငါရဲ့ဘေးလွတ်အောင်မြင်ကြောက်တရားဇက်တော်မလာလေနံပါတ်1ပညာရှိနဲ့တိုင်ပင်အလုံးလို့ရတယ်မပါဘူးလားခွက်ခုလို့ရင်လွဲမသွားပါလေဖះနဲ့တိုင်ပင်လိုက်စစ်ဆက်တယ်ဆိုတာဆန့်ကျင်ဘက်မလုပ်ရဘူးနော်ထိတ်တိုင်မတွေ့ရအောင်ထိတ်တိုင်လို့တာအန္တရာယ်ကြီးဒါကြောင့်မလို့ချူတာတဲ့စကားတွေနဲ့ပြောထက်ရင်ယံအောင်ပြောရတယ်တိုင်ပြီးစစ်ခင်းမာတော့ငြိမ်နေတာပဲတာမန်အရက်သေးဖြစ်တဲ့ယံပွဲလောက်ကတော့ပြောတဲ့ယံအောင်တာပဲနော်တိုင်ပင်ပညာရှိတဲ့ပေးဤလက်ဆောင်ကပေကန်းချင်းဒီအောင်မြင်ရည်ပေးတင်တာပဲအောင်မြင်တာပဲပရိယုအဆရာပရိဒီမန္တန်နေဒါလည်းဆွမ်းထက်တာပဲဆွေမျိုးဆက်ဆွေစိမျိုးစိဖြစ်အောင်ဒါတွေလောက်တာတွေလည်းအောင်မြင်ကြောင်းတရားဆိုရှိတယ်အဲ့တော့ဘုရားကကြည့်လိုက်တယ်ဩဒီဆူလာသူပါတာနာရမင်းတည်းရဲ့သမီးဒီဥက္ကတည်းရဲ့သားနဲ့ရရင်ဘလို့တွေဖြစ်နိုင်တယ်ဩသူ့မှာကိုကံအားကောင်းတယ်ဒါပြောချက်သူတို့မိဘကအားကောင်းတယ်လေကိုကံအားကောင်းတယ်ဘယ်ပုဂ္ဂိုလ်ကဖြစ်လို့မှမပြတ်တော့ဘူးဘာကြောင့်လဲသောတာပန်သောတာပန်မဖြစ်သေးသေးကိုကံအားမကောင်းမသိချဘူးဆိုတော့မှငါသမီးဟာနာရမင်တတိရဲ့သမီးဟာကိုကံအားကောင်းရုံတော့မကဘူးပြောရရင်တော့ကာကွယ်ရင်းနေမကဘူးပြောရရင်တစ်ဖက်ကဘာထုတ်ဖောက်ပြီးတော့မှအနိုင်ယူနိုင်တဲ့အစွမ်းရှိတယ်စိတ်ချရတယ်သူ့အတွက်ကြောင့်တာသနာနာမမပြည့်နိုင်ဘူးအဖေအမေနာမမပြည့်နိုင်ဘူးအမျိုးမနာမမပြည့်နိုင်ဘူးဆိုတာသိပြီးတော့မှညဇာဘုရားကသဘောတူတယ်လို့ပဲဆိုကြပါစို့နော်ခွင့်ပြုချက်ရတော့အဲ့ဒါနာသမီးတတိယသမီးပေးတဲ့သမီးပါသွားရောအဝေးကြီးတာဝတိနဲ့ဆိုရင်ယူနာ120လောက်ရှိတယ်ပြောတယ်ပါသွားတဲ့အခါကျတော့ဟိုရောက်တော့ဘာဖြစ်နေလဲမိစ္ဆာရီတီရှားမှနေတော့မိစ္ဆာရီတီဘုံကြီးမိစ္ဆာရီတီဖရားနဲ့တွေ့တော့ပေါ့အဲ့ဒီခါကျတော့ဟာအရှက်မရှိတဲ့ဟာတွေသူဥပချက်ဒီခါဘာဖြစ်လာလဲဥက္ကတတိကြီးနဲ့တတိကတော်ကဒီချွေးမှာဖြစ်တဲ့ပုဂ္ဂိုလ်ပေါ်မှာမကျေနပ်လို့ဝိသခာပုံစံမျိုးလိုတရားတွေဆိုပါညာနောက်ဆုံးတော့သူအနိုင်ရဒီခါမှာအမေဖြစ်တဲ့ဥက္ကတထေကတော်ကစဉ်းစားကြည့်လာကဲသမီးကတို့ဖရာတွေကြတော့အဲတို့ဘုန်းကြီးတွေကြတော့အရှက်မရှိဘူးတို့ယဟန်တွေကြတော့သမီးရဲ့ဖရာသမီးရဲ့ဘုန်းကြီးကြတော့သမဏယဟန်တွေကြတော့အထင်ကြီးလိုက်တာချီးမွမ်းလိုက်တာနည်းနည်းပြောစမ်းပါသင်တို့သမီးတို့ကိုးကွယ်တဲ့ဖရာကဘလို့ဖရာလဲသမီးတို့ကိုးကွယ်တဲ့ယဟန်သမဏတွေဆိုတာဘယ်လိုပုံကိုယ်တွေလဲဆိုပြီးတော့အဲ့ဒီမှာမေးလာတယ်ကိစ္စနာကြီးကိုးကွယ်တဲ့ဖယားနဲ့ကိုးကွယ်တဲ့ယဟန်တန်ဃာကိုမေးလာပြီးဆိုရင်မသိဘူးဖယားစီသွားပေါ့
ဖုံးချောင်းသွာလီဟူသွာလီဒီသွာလီလောက်ရမှာလားကိုကိုတည်းဖြစ်ရှင်းရမှာလားကိုကိုတည်းဖြစ်ရှင်းရမှာဒါကိုပြောချင်တာဘုရားဘာသာဘုရားဘာသာအင်းဘာသာတော့ဘာသာတာပဲအင်းဒါမျိုးဘာတိဘာသာဘာဘာသာလဲဘာတိဘာသာလို့လို့မရဘူးဘာကြောင့်တော့တစ်ဖက်ပုဂ္ဂိုလ်ကသူသိကျင်တာကဘုရားဟောတာတွေကိုသူသိကျင်တာမဟုတ်ဘူးကိုပြောတာတွေကိုသိကျင်တာကိုဘလောက်သိထားတယ်လေအခုဘုန်းကြီးတို့ဒီဓမ္မစကူးလုပ်တယ်ဆိုတာအဲ့ဒါပဲဒီကလေးလေးတွေဟာအမေဖေပြောတဲ့အမေဖေတွေဟောသလောက်ကလေးတွေမဟုတ်ဘူးတန်ဃာတော်တွေကစနစ်တကျစနစ်တကျလုပ်ပေးထားတာဟိုတိတိလင်္ကာမှာဆိုရင်ဟိုဆရာလေးတော်ကေတိမာလာရေးတဲ့တည်းလဲပါပါတယ်ဟိုမှာရှိတဲ့ကလေးလေးတွေဟာတည်တင်တည်ထိုက်တာဘလောက်ထီအောင်တည်ထားရဲဆိုတော့သူသဘောကျကျင်နဲ့ပြီးတော့မှတော်ကေတိမာလာရေးတဲ့တည်းလဲပါတယ်ဒါကြောင့်မလို့ဘုန်းကြီးတို့ဗုဒ္ဓဘာသာတွေဟာနာယုံလေးမပြီးဘူးမှတ်ထားရမထားရုံနဲ့မပြီးဘူးပြောတတ်အောင်လဲဝေါ်ဟာရာတွေနဲ့စဉ်းစားထားရတခါတည်းရင်သိယုံသိတာမပြောတတ်ဘူးပြောတာပြောတယ်ကျန်တဲ့သဘောမပေါက်ဘူးဝေါ်ဟာရာဖလှယ်တတ်ဖို့မလိုဘူးလားဆရာလေးတွေဆိုပို့တောင်းကြီးတယ်ဟုတ်တယ်မလားဘာကြောင့်ဆိုတော့ဖရာတရားတန်ခါဆိုတဲ့နေရာမှာဖရာတရားတန်ခါပြီးရင်ဆရာလေးတို့ရှိပြီနော်ဒါကြောင့်မလို့အဲ့ဒီမှာစုရတုပတ္တာကိုမေးတော့သူပြောတာဘုန်းကြီးရေးကြည့်တော့21ချက်လောက်ရှိတယ်။တန်တိန်ရိယာတန်တမာနာတာတန်တန်တေတန်ကတန်ထိတန်ဆိုတာဆရာလေးတွေမရှိဘူးလား။သူကိုးကွယ်တဲ့တမနာယဟန်နေဆိုတာတဲ့တန်တိန်တရိယာမျက်စိနာနာရှာကိုစိတ်အင်မတန်ငြိမ်သက်ငြိမ်ချမ်းတဲ့ပုဂ္ဂိုလ်တွေတဲ့။ဟောဒီကိစ္စဩဘုန်းကြီးဆိုတာဘယ်လိုဘုန်းကြီးဆိုတာကတော်ကြီးနဲ့ဆုံးခံစားတဲ့ကိုယ်တော်ကြီးပေါ့။အဲ့ဒါလိုအမြင်အပြင်ကဟာကိုပြောတာမဟုတ်ဘူးအနှစ်ကိုပြောနေတာဘာပြောတာလဲတန်တိန်တရိယနော်ဒါကြောင့်လွယ်ပြောနေဦးမယ်တန်တိန်တရိယဆိုတာမျက်စိနာနာရှာကိုစိတ်ဣန္ဒြေ6ပါးဘာဖြစ်တာလဲငြိမ်သက်တယ်ငြိမ်သက်တယ်ဆိုတာကတော့တရားပြီးလို့ငြိမ်တာရှိတယ်လေ့ကျင့်ထားလို့ငြိမ်တာရှိတယ်တခါတည်းကတကယ်ကိုတရားပြီးလို့ငြိမ်နေတာသောတော်လေတရားတကယ်မပြည့်ခင်မှာလစ်ကျင်ထားရင်ကောညင်တတ်မှုဆိုတာမရဘူးလားမရပါဘူးမျက်စိငါဖုံကြီးကြည့်ကျင်တဲ့ကြည့်လို့မဖြစ်ဘူးနားငါဖုံကြီးထောင်ကျင်တဲ့ထောင်လုံးဖြစ်ဘူးဟောရှာကိုစိတ်ဒီဣန္ဒြေ6ပါးအင်မတန်ညင်တဲ့ညင်ချမ်းပါတယ်တန်တမာနတာနှလုံးသားကလည်းပဲစိတ်ကလည်းဘာဖြစ်လဲအင်မတန်ညင်သက်တယ်အင်မတန်ညင်ချမ်းတယ်တန်တန်တေတန်ကတန်ထိတန်ตวาดาย่ดาไอ้นี่ดิอัมตันยะดาบุทุเยกุงหีดิပြောน่ะละตังกาโลไม่ပြောเนตมนะโลပြောอ่ะบุทุပြောอ่ะมั้ยเนอุซินโนอ่ะตังกาโลပြောยินตังกาเยตะชากุงนี่เนเอเนเนลายอนี่เนดิมาตูเมดากะโกกีติตาตมนะตုံชันโลเมดาลิตมนะโซดาบโลปกโกเลยเอ้อตลอดกว่าจาเดพุงญีเนี่ยแหละตมนะอาสานีโลกูอ่ะกูตบอจาโลตုံไล่ดาဘယ်သူမှတမနာအာသနီတာမနာအာသနီတာမနီအာသနီတာသနာအာသနီနောက်ဆုံးဘာမှမကြံတော့အဲ့တော့တမနာဆိုတဲ့အခေါ်ကိုသိမခေါ်ကြအောင်တကယ်တော့မင်္ဂလာတုတ်ထဲမှာတမနာနင်းစဒသနယဟန်တန်ဃာကိုဖူးမြင်ရတာမင်္ဂလာလို့မပါဘူးလားဒါမှမဟုတ်လူတွေမခေါ်တတ်ဘူးတမနာလို့ခေါ်မလဲဒါမှမဟုတ်အများစုကဘယ်လိုလဲတာမနာရေးချရင်းနဲ့ဟိုမှာဒေါခင်ရေမော်တော်မနေပြောရင်းနဲ့နောက်ဆုံးမှသူလည်းတဲ့သမဏသမဏဆိုတာငြိမ်းအေးသူသမဏတာအပစ္စံတာမဏီတော့ငြိမ်းအေးတဲ့ယဟန်ရဲ့တာတာဆိုတာကတွင်းကဥပ္ပဇေဖြစ်နေမွေးဖွားတဲ့တာအဲ့ဒါတာမဏီသမဏတာအပစ္စံတာမဏီတော့သမဏအမိရတဲ့ယဟန်ရဲ့ဥပ္ပဇေယူတာဖြစ်လို့မလို့အဲ့ဒီကိုင်းလေးကိုတာမဏီလို့ခေါ်တာနောက်တစ်ခုအောက်ခိတစက်ခုယဟန်နေဆိုတာမျိုးရဲရွာရဲသွားရင်တော့မှ၄တောင်ခန့်မြကြည့်တယ်ဆိုတာမရှိဘူးလားအောက်ခိတာစက်ခုနော်ရောဆရာတော်ဖရာကြီးဆိုရင်ဘုန်းကြီးတို့ကတတိထားတယ်ဆရာတော်အကြောင်းအပြင်ဘက်ကိုအကြောင်းတွေကထွက်လာပြီဆိုတာနဲ့တာမန်အားဖြင့်ဆိုရင်အဲဟိုဦးစင်းနေဦးကွေနေဘာတွေလုပ်နေတော့ဘယ်သူပါတချင်းမှမကြည့်ဘူးနော်ဖနက်စည်းတယ်ပုံမှန်အတိုင်းတရားအမှန်ဘလို့ပဲနဲ့လမ်းလျှောက်တယ်တိမ်ထဲမှာစာချရတယ်အဲတိမ်ကမဝဝင်ကန်ဆောင်နေရဘာကိစ္စပဲရှိဘယ်တစ်ချက်မှမကြည့်ဘူးသူ့အမှတ်သူ့တရားနဲ့သူလာတာ
ဆုံးသားကြောင့်ကြွလာတယ်ပုံမှန်ပဲဒါအခုမှဆရာတော်ဖြစ်လို့ဒါလင်းဟိုဒီဒီလေးတွေစကားပြောတဲ့အခါမှာလက်ခံတာဟုတ်အရင်တော့ဆရာတော်မဖြစ်ခင်ကဘုန်းကြီးတို့အတူနေခဲ့ရတဲ့အခါမှာဆိုလို့ရှိရင်ဘယ်ကိုမှကြည့်တာမဟုတ်ဘူးဆောင်းကြောင့်ရတယ်တလုံးမှမပြောဘူးအင်းလည်းမပြောဘူးအဲလည်းမပြောဘူးစားရရှိတာဖုံးမေးရရှိဖုံးမေးပြန်သွားတာအောက်ခိတာစက်ခုဆိုတာကမျိုးတဲ့ရွာတဲ့တယ်မဟုတ်ဘူးကိုနေရကိုထေတာနေရင်တော့မှစာထဲမှာရှိတဲ့တီဟိုကျွန်းကဘယ်ဆရာတော်လဲအဲမဟာမိတ်္တလာဘယ်ဆရာတော်ကြီးတို့နှစ်ပေါင်း60လှန်ကူတဲ့နေတာတော့မှမဟုတ်မကြည့်ဘူးအဲ့ဒဲယဟန်ငယ်ဒီလာတဲ့အခါဟာဆရာတော်ဖရာဆရာတော်ရဲ့လှန်ကူတယ်မကြည့်တာတော်ထွက်တာဒီရောလေးတင်တာဒီရောဟာဖရာအလုံးဘာဒီပကြီးစေးရုပ်တွေသိလှတာပဲဖရာဆိုပြီးတပြီတော့နှစ်ပေါင်း60နေလာတာတဲ့အဲ့ဒီရုပ်တွေရှိမှန်းတော့မသိဘူးတဲ့ကိုတော်တို့မျက်စိကောင်းတဲ့ကိုတော်တွေရောက်မှပဲသိခွင့်ရတော့တယ်တဲ့ကြည့်တာနေပေါင်း60ရမသိဘူးခုရောက်တဲ့ကိုတော့သိဒါဘုန်းကြီးတို့များစောင့်ပြောလာမသိဘူးလမ်းတွေမောကမောကနဲ့အဲနော်အဲ့လိုဖြစ်အောက်ခိတာဆက်ကမိတာဘာနီဒါတော့ဟိုယဟန်တော်ရဲ့နေထိုင်မှုမှာမိတာဘာနီဆိုတာမိတာနိုင်နိုင်ချိန်ချိန်သူခမင်းဆိုတာမရှိဘူးလားရှင်ယဟန်ဟာပြောခွင့်ရတိုင်းရှောက်ပြောလို့မရဘူးပြောချင်တိုင်းရှောက်ပြောလို့မရဘူးငါဘုန်းကြီးဆိုတဲ့မှန်တဲ့ထင်ရပြောလို့မရဘူးဟောဒီရုပ်ပုံนี่အမေအဖေပေးတဲ့ရုပ်ပုံမဟုတ်ဘူးအမေပေးတာကပြောရလို့ရှိရင်ဇပင်နဲ့ပဆိုးနဲ့အင်ဂျင်နဲ့ပေးထားတာတဘာဝအရာဒီအသွင်ကဘသူပေးထားလဲဖရာပေးထားတာသာသနာကပေးထားတာဟောဒီအသွင်ကိုယူတဲ့ယဟန်ဒီဘသူကိုစားပြုရဖရာကိုကိုစားပြုရမယ်သာသနာကိုစားပေါ့လို့ပေးစားရှောက်ပြောလို့မရဘူးမိတ္တပါနေဆိုတာနိုင်နိုင်ချိန်ချိန်ပြောဆိုလေးရှိတယ်တဲ့အဲ့ဒါတမိကိုးွယ်တဲ့ယဟန်နေပါပဲတဲ့နောက်ကြော်ပြောလိုက်တော့မယ်ကာယကံမှန်သူစီနေတန်ဆိုတာကာယကံဝစီကံမနောကံစင်ကြဲပါတယ်တဲ့ဟာတခါတည်းနဲ့ယဟန်တာဖြစ်သွားတယ်ပြောတာမဟုတ်ဘူးလေ့ကျင့်နေတာဟာလည်းပဲစင်ကြဲသူလို့ပြောလို့မရဘူးလားရတာပဲသောတာပန်ဖြစ်မှနော်မြင့်မြတ်တယ်မဟုတ်ပါဘူးတဲ့သောတာပန်ဖြစ်ကြောင်းအကျင့်ကျင့်နေတဲ့ပုဂ္ဂိုလ်ဟာလည်းစင်ကြဲတာပဲမြင့်မြတ်တာပဲဆိုတာရှိတယ်နောက်တစ်ခုဝိမလာတဲ့အညစ်အကြေးကင်းတယ်အညစ်အကြေးကင်းတယ်ဆိုတော့ဘုန်းကြီးတွေနေတဲ့ရေချိုးနေပြောတာမဟုတ်ဘူးဘာပြောတာလဲကီးလေသာအညစ်အကြေးကင်းတာအဲ့ဒီမှာလည်းပဲသမုတ်စေတာနဲ့ပယ်ခွာနိုင်တာမဟုတ်တော့မှဝိခမဏဇန်အစင်လောက်အဲ့လောက်တော့မဟုတ်တော့မှတည်ငါလေးနဲ့ပြောမယ်ဆိုရင်ကိုဆရာဘယ်လိုပို့ကိုကိုဖရာကဘယ်လိုဖရာကိုမိတ်ဆွေကဘယ်လိုမိတ်ဆွေကိုအမျိုးကဘယ်လိုအမျိုးကိုအစင်တန်းကသမဏတင်ညာအပြင်ငါဘယ်လိုအစင်တန်းအဲ့ဒါလို့ဆင်ញင်မှုတွေနဲ့ကိလေသာအညစ်အကြေးကင်းအောင်နေရတာတခါတည်းကြီးနဲ့ယဟန်နာဖြစ်အောင်ကင်းသွားတာတော့မဟုတ်ဘူးဝိမလာတဲ့နောက်တခါသင်္ခမုတ်တာပါဆိုတာပုတ္တစ္ဆာခယူသင်းလို့ပဲဖြူစင်တယ်သို့မဟုတ်ဖြူစင်အောင်ကျင်းနေတယ်လို့ပြောရင်တော့မရဘူးလားအဲနောက်တစ်ခုပြောတယ်သုတ်တာအန္တရဘာဟိတာအတွင်းအပြင်ဆင်ကြဲတယ်အဲ့ဒါကတော့အစ္ဆတဘဟိတာဆိုရင်ဘုန်းကြီးရဲ့ဝဆာစီယံမူဟာအိန္ဒရိယတံဝရတိလာလိုတယ်။ဘာလိုလဲ။ရုပ်ချောဖို့ဆိုတာတဲ့အိန္ဒရိယဖို့လိုတယ်။ပြောမယ်ဆိုလို့ရှိရင်တွားတာလာတာတွေဟာဖះကိုကိုစားပြု၊တန်ဃာကိုကိုစားပြု၊သူတော်ဘောင်းကိုစားပြုတာဖြစ်တဲ့အတွက်အိန္ဒရိယတံဝရတိလာအလုံးသိတဲ့ညောရသာမဏေတို့ရှင်သာရိပုတ္တရာကြီးကနေပြီးတော့ဟိုပိသဝကီ၅ဦးနဲ့အငယ်ဆုံးဖြစ်တဲ့ရှင်အတ္တဇီကိုကြီးညိုတာလို့ဆိုတာတရားတိလို့ကြီးညိုတာမဟုတ်ဘူးအိန္ဒြေကြောင့်ကြီးညိုတာဘာကြောင့်ကြီးညိုတာလဲအိန္ဒြေကြောင့်ကြီးဒါအရေးကြီးတယ်ဒါဘုန်းကြီးတို့ကြော်လိုက်ပါတော့မယ်နော်နောက်တစ်ခါပါလဲပုံနာတုတ်တိဟိဓမ္မေဟိစင်ကြဲတဲ့တရားတွေနဲ့ပြည့်စုံတယ်တဲ့ဒါကတော့တပါးနဲ့တပါးအစင်တော့ပဲသူမလဲကျင့်နိုင်သလောက်ပေါ့နောက်တစ်ခုဆက်ပြောတယ်အဲလောကရန်၈ပါးလောကရန်၈ပါးဆိုပါလဲလာဘောအလာဘောရသောအာရသောနေနာပတနာဒုက္ခဒုက္ခအဲ့ဒီအကောင်းလောကတန်နော်လာဘတို့အဲပတနာတို့ပြောရရင်တော့ပစ္စည်းဥစ္စာပေါ်များတာတွေလက်ရတာတွေအဲချီးမွမ်းခံရတာတွေအဲပြောရလို့ရှိရင်ချမ်းသာတယ်ဆိုတာတွေအဲဒါတွေကြောင့်လည်းမတက်ကြွရဘူးတဲ့မပြည့်စုံတဲ့ခုနလောကတန်၄ပါးကြောင့်လည်းပဲစိတ်အောက်တန်းကြမနေရဘူးအောက်တက်မကြအောင်နေတယ်ပေါ့နောက်တစ်ခုဘုန်းကြီးတို့ဗာလေးဆက်ပြောလိုက်လဲเนาะအဲအားလုံးပေါက်လိုက်ပဲဆိုပါတော့ခြုံလိုက်တော့မယ်20တစ်ချက်လောက်ရှိတယ်အဲဒါလို့လဲပြောလိုက်ရောတွေးချင်သွားတယ်
ဖားကြောင့်လည်းဓာတ်ကောင်းလို့ပစ္စုပန်အနေထားအရာမိစ္ဆာအယူယူထားတော်လည်းပဲအစ္စတာမှာဓာတ်ကောင်းပါတဲ့အတွက်လက်ခံသွားတယ်အဲ့ဒါဆိုရင်တဲ့သမီးတို့ကိုးကွယ်တဲ့ဖះနဲ့သမီးတို့ကိုးကွယ်တဲ့ယဟန်တွေကိုတွေးချင်တယ်တဲ့ပင့်ပေးလို့ရမလားဟာရတယ်တဲ့ပင့်ပေးမယ်တဲ့ဘယ်နှစ်ပင့်ပေးရမနဲ့ပြန်ပင့်ပေးတယ်ဟာယူဇနာ120ရှစ်မိုင်နဲ့တွက်ကြည့်အောင်12ရှစ်ဒီမိုင်960လောက်ကြီးမနဲ့ပြန်ဖះနဲ့တန်ဟာတွေပင့်ပေးပါဆိုကဲမနဲ့လို့ဒီခေတ်ဆိုရင်တော့ line ပေါ်လှမ်းပေးရမှာလို့ဖြစ်အခုတော့ဘယ်လိုပင့်နေအောင်မေးလို့ဖះဟာတကူရှင်ငါကိုယ်တိုင်ကလည်းတရားသိတရားရှိတဲ့ပုဂ္ဂိုလ်မဖြစ်ဘူးဆိုတာမရှိသေးရဘူးဆိုပြီးတော့အဲ့မှာတန်ဃာနေဖះနဲ့တန်ဃာတွေသတင်းသုံးဖို့ဆိုပြီးတော့နေရာထိုင်ခင်းပြင်းတရားစီမင်းပြီးတော့အိမ်ပေါ်ပြတ်တက်တက်တက်ပြီးသားနဲ့တခါတည်းဟိုကြာကြာနာနာပန်းနေပါလေစီမံပြီးတော့မှဖះရှိတဲ့ကြောင်းတော်ဘက်ကိုမျက်နာမူပြီးတော့မှသေသေးချာချာတည်ခြင်း၅ပါးနဲ့ညီဥချတယ်ကိုရှိမှာဖះရှိလားဖះနဲ့မိုင်ပေါင်း960လောက်ဝေးတဲ့နေတဲ့ဖះရှိမှာတိကရဇံဥချတာလားတည်ခြင်း၅ပါးနဲ့ဥချတာဒါပဲတရားရှိမရှိအလုတ်ကိုကြည့်လို့သိလို့ရအဲ့ဒီမှာစနစ်တကျဥချပြီးမြတ်စွာဘုရားကိုသူကအဲရှောက်တာပေါ့နော်မြတ်စွာဘုရားအဲမနေ့ပြန်ပေါ့နော်အဲတပည့်တော်နဲ့တကွာတပည့်တော်ရဲ့ရောက်ခမကြီးတွေအိမ်မှာဘုရားမှုရှိတဲ့တန်ခါတော်တွေအဲဆုံးဖုံးပေးဖို့ရန်ပြင့်ပါတယ်ဘုရားတပည့်တော်ကိုယ်တိုင်မလာနိုင်တဲ့အတွက်တပည့်တော်ဟောဒီကနေပြီးတော့မှဒီပန်းပေါ့အဲဒါထဲမှာရှိတဲ့ပန်းရှစ်ဆုပ်ပေါ့နော်အဲပန်းရှစ်ဆုပ်ကိုပဲတပည့်တော်ကိုစားဘုရားထံတပြေတို့ပြင်ခွင့်ပြုပါဖေဟာဆိုပြီးတော့အဲ့ဒီပန်းရှိစုပ်ကိုကောင်းငင်ပြည့်တင်လိုက်တယ်ဓမ္မသတိဓမ္မသိတိပေါ့နော်တရားရဲ့အတကိုးနဲ့ပဲအဲ့ဒီပန်းကဖေဟာသတင်းသုံးနဲ့စီသွားရောက်တယ်အဲ့အချိန်မှာပြောရရင်နာတပင်ကျောင်းတကကြီးကလည်းပဲဖေဟာထံကတရားနာပြီးတော့ကြည်ညိုတာနဲ့မနေ့ပြန်တပြေတော့အိမ်ကိုဖေဟာနဲ့တန်ခါကြီးဆုံမုံပြီးကြွပါဖေဟာလို့ပင်တော့တကကြီးတဲ့မနေ့ပြန်နေစွန်းငါဖေဟာဆွန်းလက်ခံထားပြီးသားဟာမြတ်စွာဘုရားတပည့်တော်ရှိတယောက်မှလည်းပြင်တာမလို့ပဲနဲ့ဘုသူဆွန့်လက်ခံလိုက်တာလဲဘုရားဩတခြားမဟုတ်ပါဘူးတင်တခါကြီးရဲ့သမီးစုလသူပတ်တာဟာဆွန့်ဖုံးပြီးပြင်လို့လက်ခံလိုက်ပြီဟာမြတ်စွာဘုရားဘယ်လိုလုပ်ဖြစ်နိုင်မလဲမိုင်ပေါင်း960 120ယူဆနာရှိတဲ့အရာကတပည့်တော်သမီးနေရတာလဲမိစ္ဆာတိတိအယူကြမှာတပည့်တော်သမီးဘယ်လိုပြင်နိုင်မလဲဆိုတော့မှမြတ်စွာဘုရားကဒူရီတန်တော်ပကသင်းနေစေဘာပြောလဲအနီးအဝေးကိုဘုရားကဟောလိုက်ဘုန်းကြီးတို့ဟိမွန်နာတောင်ကြီးဆိုတာအားလုံးသိတာပဲအလျားအနံယူဇနာ3000နဲ့အမြင့်ငါယူဇနာ900တဲ့အကျူကြီးအဲ့ဒီတောင်ကြီးတည်တဲ့လူတွေနဲ့တော့အဝေးကြီးပဲတဲ့သို့တော့တောင်ရဲ့မြင့်မားကျယ်ပြန့်မှုကြောင့်ဘယ်ဟာကြီးကြီးအထင်းသာမြင်နေရတယ်ကဲညဘက်ဗျာကိုနာလေးမှာမှောင်နေတဲ့အချိန်လာကွယ်ညသကောင်ညာအချိန်ဆိုရတဲ့အဲ့အချိန်မှာလူတယောက်ကနေပြီးတော့မှဟောဒီမှာဟောဒီမှာပြားဟိုင်းမှာလေးတင်ထားတယ်ပြည့်ပြည့်ပြည့်လိုက်မယ်ခမည်းနာလေးမှာလာကြမလို့ကြည်နေပါကြည်နေပါဟိုကလေးတခါတည်းဖြတ်ဆိုတဲ့အတန်ကြားပြီးတော့ပြည့်လိုက်တယ်ကိုနာလေးမှာမြားလာကြတယ်တွေ့လားအဲ့မြားကိုနာမှာကြတာတွေ့လားလာခွေညသကောင်းရံအချိန်မှောင်နေတဲ့အချိန်ကြီးကိုနာမြားလာကြတာတွေ့လားမဟုတ်ဘူးအဲ့နာမှာပဲအဲ့နာလေးမှာရောက်နေပြီကြာနေပြီတွေ့လားဘာဖြစ်လို့လဲမှောင်နေလို့ပေါ့အချိန်မှောင်ရင်တော့ဘာလို့မတွေ့ရလဲဒါပဲမတင်ရှားဘူးဟိုမှာအဝေးကတင်ရှားတယ်အဲ့ဒါလိုပဲတဲ့စာတဲ့ကတော့ဘာပြောတော့ဆိုတော့တန်တနဲ့အတန်တလို့သုံးတယ်တန်တဆိုတာလွယ်လွယ်ပြောရင်သူတော်ဟောတန်တဆိုတာအတန်တဆိုတာမသူတော်တန်တကိုသူတော်ကတော့စာထဲမှာတော့ပထမဆုံးပြောလိုက်တာကတော့ဒီဟိုအစင်းမြင့်မြင့်နဲ့အဲပြောမယ်ဆိုရင်တော့ဒါကစတဲ့ဒီငိမ့်နေတဲ့ဖရားတွေကတော့အမြင့်ဆုံးသူတော်ကောင်းပေါ့သောတော်လည်းပဲစာသုံးမျိုးထပ်ပြောတယ်။ဘာပြောလဲဆိုတော့ရှေးဖျားရှင်ရဲ့အထံမှာကုသိုလ်ဆူတောင်းပါခဲ့တဲ့ပုဂ္ဂိုလ်ဒီဘဝမှာကုသိုလ်နဲ့ပျော်နေတဲ့ပုဂ္ဂိုလ်အဲနောက်တတ္တိယကတော့ဖြင့်တကယ်ကိုဘာဝနာအလုပ်အားထုတ်နေတဲ့ပုဂ္ဂိုလ်တွေဟာတန်တာသူတော်ကောင်းနေပါပဲတဲ့။အဲ့ဒီပုဂ္ဂိုလ်တွေဟာဖျားနဲ့ယူဆနာတွေမိုင်တွေဘလောက်ပဲဝေးကွာဝေးကွာဖျားရဲ့ဉာဏ်တော်လမ်းကြောင်းမှာအမြဲရှိနေတဲ့အတွက်ဖျားနဲ့အနီးလေးပါပဲတဲ့။ဒါဆိုရင်အနီးအဝေးသည်အရတေသားနဲ့မဆိုင်ဘူးအကျင့်တရားနဲ့ပဲဆိုင်တယ်။ဘုရားအရိယာသူတော်ကောင်းတွေကျင့်တဲ့လမ်းကြောင်းပေါ်ကျင့်နေရင်ဘုရားနဲ့ဘာဖြစ်လဲ?အနည်းလေးပဲတဲ့။အဲအဲ့လိုမဟုတ်ဘဲနဲ့အတန်တကြတော့သူဟာပြောတယ်။အဲဒီထဲမှာကတော့အဲဘုန်းကြီးတွေရောလူတွေရောရောမှွေပြောတာတဲ့။ဒီဘဝအကျိုးပေးလေးတော့ပဲအလေးထားတဲ့ပုဂ္ဂိုလ်တဲ့။အဲတမန်တော်လောကအဲမလွတ်မြောက်သေးတဲ့ပုဂ္ဂိုလ်တွေ
ဘီစီအာမိတာလောက်တာမြင်တတ်တဲ့ဉာဏ်မျက်စိရှိတဲ့ပုဂ္ဂိုလ်တွေဘုန်းကြီးဆိုလို့ရှိရင်အသက်မွေးဝမ်းကြောင်းအတွေ့နော်တရားအတွေ့ဘုန်းကြီးဝတ်တာမဟုတ်ဘဲနဲ့အစအတွေ့ဘုန်းကြီးဝတ်တဲ့ပုဂ္ဂိုလ်တွေပေါ့အဲ့ဒါတွေဘာလာတယ်အဲ့ဒီပုဂ္ဂိုလ်တွေကအသံသာအဲ့ဒီပုဂ္ဂိုလ်တွေကြတော့ဖရာရဲ့မြတ်စွာဘုရားမိတ်လိုက်တယ်ငါဖရာရဲ့ဒူးကောင်းနာမှာလာပြီးတော့ကတ်နေတော့လဲငါဖရာနဲ့အဝေးကြီးဝင်းနေတဲ့ပုဂ္ဂိုလ်တွေပဲဒါဆိုရင်အနီးအဝေးကဘာနဲ့ဆိုင်လဲအရတ္တိသားနဲ့ဆိုင်တာလားအကျင့်တရားနဲ့ဆိုင်တာလားအေးအဲ့တော့ဘုန်းကြီးကဘာစဉ်းစားလဲဩကြည့်သာသုဒ္ဓတုပ္ပတာ6မို့လို့နော်အဲ့ဒီတရားတွေသိရတယ်နောက်နေ့ဘုရားနဲ့တန်ဃာတွေကြွားတယ်တရားမဲစီစဉ်ပေးတယ်ဗောနော်အဲ့ဒါဘုရားနဲ့တန်ဃာတွေကြွားသုဒ္ဓတုပ္ပတာတို့ဥက္ကတထေတို့ဘာလို့ကဘုရားကိုအဲ့မှာအဲနေရာထိုင်ငယ်ဘာညာလို့ဆွနေပါလိကခုနည်းခုနည်းခုနည်းတိုင်နေဆုကတာဗောနော်ကပ်ပြီးတော့ဘုရားဟောတဲ့တရားတွေနားလိုက်တဲ့အခါမှာမေဇာဒိဋ္ဌိတထေကြီးတွေလည်းသမာဓိထိဖြစ်သွားတယ်အဲ့တော့ဘာပြောချင်တာလဲဆိုရင်အနာထပိန်တထေးကြီးမိသားစုသည်ဖရာတပိတာဝကပြီးသားတယ်တရားချစ်တဲ့နေရာမှာစံပြမိသားစုဘာမိသားစုလဲတယောက်ကလေးတောင်ကြံမှန်ကြံဘူးစားတယ်ပါပါသေးတယ်သူ့အိမ်မှာရှိတဲ့အလုသမားတွေကစားတွေ့တယ်မလားနေထွက်ဥပုသ်ဒီဆောင်နေဆိုမပါဘူးလားအလုသမားပါမကြံသာသနာတာဝန်ကိုထမ်းခေါင်ဖို့စီမံသွားတာလေဟာဘုရားဝါသားတွေနီးယူမကောင်းဘူးလားငါသားသမီးသူ့ထိုင်တဲ့သူ့ကံသွားရော်လဲလို့လို့တော့မရဘူးငါအိမ်နေတဲ့ကောင်လေးတွေကောင်မလေးတွေအလို့သမားတွေသူ့ထိုင်တဲ့သူ့ကံသွားရော်လဲလို့လို့မရဘူးဖရာရဲ့တပိသားမှန်ရင်တရားအသည့်ကိုမှရှိရင်ရှိတဲ့အသည့်ပေါ်မှာအခြေခံပြီးတော့သာသနာဖြန့်ဝေတဲ့အလုပ်ကိုလုပ်ဖို့လိုပါတယ်ဘာကြောင့်လဲဖရာကသာသနာကိုဘသူလက်ထဲအပ်တယ်လဲတာမန်အပြင်ပြောရင်တော့တန်ဃာတွေလက်ထဲအခေတာသို့တော်ဒီတန်ဃာတွေတည်းမဟုတ်ဘူးဘေကုဘေကုနိဥပါဒကဥပါဒိကပရိသတ်၄ပါးလုံးသည်ငါဖရာညွှန်မှန်းထားတဲ့အကြီးချင်း၄ချက်ပြည့်စုံရင်ငါဖရာပြိဋိဘံဆံမယ်မပြည့်စုံသေးပြိဋိဘံမဆံဘူးဒါမန္တလျှောက်တော့ပြန်ပြောတယ်အကြီးချင်း၄ချက်အဲ့ဒါဘုန်းကြီးတွေကြီးလှည့်ပြီးတော့လက်ညှိုးမထိုးနဲ့ဘေကုနိတွေပါတယ်ဘေကုနိမရှိတော့ဘူးထားဆရာလေးတွေတောင်းယူကဘေကုဘေကုနေပြီးရင်ဥပါဒကတွေဥပါဒိကပါတယ်နံပါတ်1ဇာတွေကတော့အများကြီးပေါ့ဗျာဒါတာဝဆတာပရိစီတာမနတာဒုက္ကတာဘာညာတွေအများကြီးပါတယ်နှစ်ခုပဲနံပါတ်1ကအတိကိုမပြည့်စုံသေးဘူးတဲ့ဘုဒ္ဓတာတွေအကျင့်မပြည့်စုံသေးဘူးအဲ့ဒါလို့ပရိယပฏิပတ်အတိကျင့်ငါဘုရားရဲ့ပရိသတ်၄ပါးမပြည့်စုံသေးငါဘုရားဒီနေ့မှမဆန်သေးဘူးကဲဘုရားအခုဒီနေ့မှဆန်သွားပြီလားမဆန်သေးဘူးလားစံသွားရင်ပြည်စုံလို့စံသွားတာမပြည်စုံလို့စံသွားလားရှင်းတော့လူတွေပြောတယ်လားအခုလူတွေပြောတာလားအေးအထင်မကြီးနဲ့တော့ဘဝင်မမြဲနဲ့တော့ရှင်းရလူတွေပြောတာနောက်တစ်ခုကဒုတိယပါလေသူတို့သိထားတာတွေဟိုးတဲ့တခြားပုဂ္ဂိုလ်တွေငါဖျားအလိုချဟောပြောပြတာဆုံးမနိုင်စွာမရှိသေးရင်ပြိတိမှာမစံသေးဘူးအခုစံသွားပြီဆိုတော့ရှိလို့ပေါ့ရှင်းတော့လူတွေလားအခုလူတွေလားရှင်းတော့ကလူတွေနဲ့အခုလူတချို့တော့ပါဗျာနည်းနည်းလေးတော့အမှတ်လေးတက်တာနောက်တတိယကစန့်ကျင်ဘက်ဒိဋ္ဌိတွေရှိတယ်ဒီခေတ်ဆိုလဲဘာသာတရားအမျိုးမျိုးနဲ့စန့်ကျင်ဘက်တွေရှိတယ်အတွင်းအပြင်အဲ့ဒီစန့်ကျင်ဘက်ပုဂ္ဂိုလ်တွေကစန့်ကျင်နှောက်ရှက်ဖြစ်စည်းလာတဲ့ဆိုရင်ငါဘုရားအလိုကြအကြောင်းနဲ့အကျိုးနဲ့အကြမ်းမကြဓမ္မဝိနည်းနဲ့အညီဖြည့်ရှင်းနိုင်မှငါဘုရားပြည်နေမှာစံမယ်အခုဘုရားပြည်နေမှာစံသွားပြီဆိုတော့ဖြည့်ရှင်းနိုင်လို့ပေါ့အရာစကားနဲ့ပြောရင်စိတ်ချလို့ဘာဖြစ်လို့ပြိတိမှာဆန်သွားလဲစိတ်ချလို့စိတ်ချအောင်နေရမှာနံပါတ်၄ငါဖះကလူပြီမှာဟောတာတာဝတိမှာဟောတာအာဝေလူမှာဟောတာဒီမတွေးနဲ့ဒီနာကဟောဟောဟိုနာကဟောဟောနတ်ယွာမြမပြောနတ်ပြီမြမပြီဒီငါဖះတရားပြန့်ကိုပြန့်ရမယ်တဲ့ဖះကလူပြီပွင့်တာလူသားပဲတာဝတိဟောတာပဲဒါပေမဲ့လို့ဖះရဲ့တရားတော်ဒီကိုပြန့်ရမယ်တဲ့ဘသူတွေတောင်းယူသွားလဲလူတွေနတ်တွေဘလူးတွေအလောကဘလူးပါမကြပြမာတွေလည်းပြမပြီးရောနဲ့ပြန်ဟောတာပဲဘုန်းကြီးတို့ဒီဘက်ကနေဟောလိုက်တဲ့ဥစ္စာတွေပြမာမှာလည်းဓမ္မကရိယာပြမာတွေအများကြီးရှိတယ်။နတ်ပြည်မှာလည်းနတ်ဓမ္မကရိယာတွေအများကြီးရှိတယ်။အဲ့ဒါသူတို့တာဝန်ကြီးကြီးပြီးတော့လူယူနေကြတာ။ဒါကြောင့်မလို့ဘုန်းကြီးတို့ကဘာပြောကြင်လဲဗုဒ္ဓဘာသာမြန်မာလူမျိုးတွေဟာသရတရားအလူအတန်းတွေကတော့နံပါတ်1 1 2 3 1ဒါပဲလို့သူများကိုသာသနာနဲ့ပတ်သက်တဲ့အသိပညာဘုသူတာပေးနိုင်တဲ့နေရာမှာတော့ဖြင့်ဘယ်နာထားမှန်းတော့မသိတော့ပါဘူး။နော်အဲ့ဒါလိုနေတယ်အာအနေဘုန်းကြီးပဲပြင်ပြီးဟောခိုင်းနေတာဟော
姑姑来表呢，好呢哦，固定爱钱呢，过米大叔的，过百分钱不过的我，啊你一天阿片来接来来呢，表姐出嫁好没算，将来好，将来可怜发达的，将来不是能发达的出来，那差的差发达问你啊，碰你个奶奶的，就都阿的那当路是什么户，都都发达问你个，都都亲戚有人好表演的，怕别多嘞，这边多啦，起码是的，碰你阿的那当路是。但是我们也过过来也可能是谁呢是啦吧来是的。提前看嘛碰你路啊不没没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 没罢了，估计嘛，当家其实当家上月当家罗里安的乌桑比罗嘛，阿叔比阿弟大拿有工资，他说是的嘞，那我这些你阿在家大拿有工资，那是你们记住嘛，有空也去嘛，也罗嘛，没得也罗不，爱家也罗嘛，一二五二呢，丢家边的罗没有，苦有空也罗嘛，当家罗里安的泥泥尿尿呢，够把他打的那乌，把路刚洗走了不嘞？不如别人说了我们嘞，别人还提要了我们嘞。要嘛那个那嘛，呼，都不打盘里干的，啥比罗嘛？那会他的提，他老接别人的，打的那些的那个那嘛，他吃不到我们，胡蛋汤不要说了，那他没不，那哪路都不要他没不，过路过路不要了。哎，这路朋友啊，你家的个，老蛋啊呗，都在那都干玻璃，都在那都干玻璃，所以说，那时候叫罗。到了当年有标的路呗，你妈的标没出来个，那应该标多嘛标了，没铺路标多阿没，你妈的过过木有也得哩，头上的标多阿没，把他的阿的标多嘛，下里的那边，一些的都没铺，啊，后面他妈收那么老嘞，朋友下里的都路呗，好的嘛啦，他看他妈的来地路呗，路你当年有那么不有，朋友去摇鱼呢，他会不会搞不过的八公里？啊，你阿姨开的像个，毛奶路的，真的，真的，我奶奶不如卡来的路的，你阿姨，俺们那看见了，对了，没得，看见了，真的，所以养你罢了。啊，你比如你阿爸，三奶老几，他七老几，连这一段爱戴的住啊，把路打路。那俺家个客人，对阿好些阿的，那客人把他打的那头班的路人的不顾的，你阿三奶的就一脸的啦，好毛病嘛，现在客人的几多嘞，多比如把路嘞，路窄点点，都是路，啊，你阿姨好客人来送你家来的。阿比好书，阿把人家路在当在，好人家都你们累呢，变错多了。还有就说，哭哭，阿老哪嘞？哎，后妈人家都你拉比着路在当在，路比着，都都路没有，都都路没有跑过路没的，啊，都都爬山问你哦，跳板的啊，跳板路在路，我在阿比说，从妈比着过路过路才偏，是比着都阿路比着，累呢变多阿米，就说哭噜哭噜老东西的，是不是啊？大的那个七的说了，啊那都被牛七的路去啊，没了，都嘞，大的那七的进来，肚子里面呀，都没大的，一路都麻烦不进，七的，苏拉都把大水不捞嘞，都叫不路，老说苗头白，给苏拉都把大爷那天，好哩到底变么拉罗呢？哎，我讲没话白，这在路内罗，所以说，要按照我地开路线了吧，但他们看来的路呗，他要么路跑你路的对。朋友好了的，那场比着大衙门的呢，马家将的家己，将马己的，爸妈大衙门的呢，喏，在那心里头那边呢，为的嘛，大衙门路把路阿们嘞，古代地王路吧，都没有表内王路吧，苏大都把他表内呢，表内呢，苏大那场他路，等于他路表内，大衙门路都也实现表路线，欧家的天呢，的天个道路。不要呢，这亚当阿里古，谁敢困亚多啦？不都标高路嘞？不都好高路嘞？输了都把他倒路，他们输了都把他盘路倒了都，知道路嘞？知道路喽？输了都把他盘路倒了嘞？不要不要倒我们嘞，不要不要我们嘞，知道路嘞？哎，那这边的铁倒路不？那这边的铁的都。身体都倒了不？慢点嘛啦！培养为什么不来？培养倒了代表了没有？啊，培养出来都变了脚了。
สุธาตุบาดาตอโลมอลอุกกะตะเทดาโลสนีมอนันดิเนาะอุกกะตะเทดิดิมิดาสุดิตามาเตดิลันจองหมอยောက်ตวาดาถ้าอย่างมอลพ่อญีโลฤฤหาเนาะจีกันดิผิดนี่โลมะไกดอบูจีกันซอบาบอกว่าแลอาแลอาเดมวยเลมวยเลจีกันหล่าล่ะอาแลอาเดมวยเลมวยเลเอ้อดิโลจีกันผิดนี่โลว่ารอท้องสารอันใดแม้อ่านี่มวยนี่นอกก็นี่มาเว้ยเนาะพ่อญีโลเงเงตรงมาตมะวามาดิบามาสั่นทุบซีทั่วได้คํามาตมะวามาสรไอ้ตรงนั้นก็คู่ล่ะเว้ยဒါအခုတော့မပြောတတ်ဘူးခေါ်တော့ခိုးတဲ့အခါကျတော့အဲယွာမှာဇက်လန်းလေးလောက်ကြတာပေါ့နော်အဲယွာတကြီးကဘသူတို့ဘာညာနဲ့လှုပ်ပြီးတော့မှဒီခါတည်းမဲနိုင်ကြတာမဲနိုင်ရင်လေသူနဲ့တိတဲ့လူပဲကောက်တော့ပေါက်တော့ဟိုဆိုတဲ့အခါကျတော့အဲ့မှာဟိုအဲဝက်ကြီးရဲအဲကြီးကန်းရဲကြံတဲ့စာကလေးတွေရဲအဲ့မှာယွာတကြီးကတော့သူကဥတရိษံနေနဲ့တင်စားပြီးလောက်တာဆိုတော့ဘာတွေလဲတခြားမမှတ်မိတော့ဘူးအဲ့ချိန်မှာအဲဟိုနတမမှာလူကြီးကခိုးနေတာအဲ့ဒါကိုကြည်ကံအစာကလေးကအနေဖေးကစာလေးကနေပြီးတော့ကြည်နိုင်ကြည်နိုင်ကြည်နိုင်အဲနိုင်နေပြီပေါ့လောဟဲစာကလေးကအော်တယ်တဲ့အဲ့အချိန်မှာကန်ဆိုးကျင်တော့ဝက်ကြီးကတခါတည်းအဲမွဲဆူဆူနဲ့ကြားတယ်ဆိုတော့ဝက်ကြီးကအေးအေးအေးနဲ့ပြန်လာတာမဲကောင်းမပေါ့လို့ဝက်ကြီးကငိုပြီးပြန်လာတော့ကြည်ကံကတော့အဲ့ဒါအာလို့အဲ့ဒါအာလို့ကြည်ကံကတော့လည်းအဲ့ဒါအာလို့အဲ့လိုဖြစ်နေကျတော့လေအခုကဘာကအထင်သေးတယ်ပါမဟုတ်တဲ့နိုင်ငံအစုပ်ပလုတ်တွေကစားထင်သေးတယ်ဆိုတာအရာနဲ့မွဲတာပဲဘုန်းကြီးတို့ထိုင်မှာမတောက်တစ်ခေါက်ရောက်သွားတယ်ဒါရှင်းပြောတာအဲ့မှာတချို့သောပုဂ္ဂိုလ်တွေတချို့သောအဲ့ထိုင်မှာနိုင်ငံဖြစ်တာတွေပုဂ္ဂိုလ်ဘုန်းကြီးတို့ကဲ့လဲတာနှစ်ခုရှိညီမနိုင်ငံသားတွေနံပါတ်1ကပါတယ်စီကံမရှိဘူးတဲ့ဘာကဲ့လဲလဲမှားလားမှားလားမှန်ခံလိုက်ပေါ့နောက်တစ်ခါဘာပြောလဲဆိုရံဖြစ်တယ်တဲ့မညံ့ညွတ်ဘူးတဲ့မာလာမာလာမှန်ခံလိုက်ပေါ့ဒါပဲသူတို့ကဥစဉ်တို့မွဲတာတွေမပြောဘူးပညာမတတ်တာတွေမပြောသေးဘူးဒါဘာနဲ့ဘာပဲပြောသွားလဲစီကံမရှိဘူးရံဖြစ်တယ်မညံ့ညို့ဘူးဒါကြောင့်မလို့ဘုန်းကြီးတို့တွေပြင်ပါမသေးခင်ပြင်ပါသေမတော့အလောင်းသူများပြင်လိမ့်မယ်မသေးခင်အလောင်းမဖြစ်ခင်ပြင်မှသူတော်ကောင်းဖြစ်တာအလောင်းဖြစ်မှပြင်ပြီးဖို့လည်းရောက်ပါမှာအနာတပိတထေးကအဲ့ဒါလိုမသေးခင်ကလေးကသူသားသူသမီးတွေပေါင်းခြင်းပြန်သွားတော့သူတော်ကောင်းဖြစ်တာပေါ့အဇတသက်ကြီးကပြောရလို့ချင်းကံကောင်းစွာနဲ့ပဲပြန်တော့ဆိုဖះအကြောင်းမလို့အဇတသက်ကြီးလည်းမသေးခင်ပြန်သွားတာတည်တဲ့အချိန်ခါမှာသူတော်ကောင်းနေတဲ့တည်တာဘာဖြစ်လို့အပယ်ကြလဲအမားကြောင့်အပယ်ကြတာတည်ခါနီးမှားလို့မဟုတ်ဘူးအရှင်သေးဝတ္တကြီးလည်းမသေးခင်ပြန်သွားတယ်ဒါကြောင့်မလို့တည်တဲ့အခါမှာသူတော်ကောင်းနေတဲ့တည်သွားတာအရှင်သေးဝတ္တကြီးကဘာဖြစ်လို့မြေမျိုးလဲအမားကြောင့်မြေမျိုးလားသူအဲ့ချိန်မှာကောင်းကောင်းလေးနဲ့ဖះတော်မှာအယိုးနဲ့ပူဇော်သွားတာကဲတို့ရင်းချုပ်ကြစို့အရေးကြီးဆုံးအချိန်ကလည်းနှီးလာပြီ။တော့အရာမလို့ဘုန်းကြီးတို့ဒီနေ့ပြုတဲ့ကုသိုလ်အားလုံးလက်အုပ်ချီပြီးတော့မှအဲဆုတောင်းအမြပေးမယ်။ဘုန်းကြီးတောင်းတဲ့ဆုသုံးဆုသိလာပါပြီ။သီတင်သမျှတရားအမှန်သီဗျာစီ။ရှိတင်သမျှတစားမကြံရှိဗျာစီ။ဖြေပေးလိုသမျှစိတ်တိုင်းချထဲလိုက်စေတိုင်းချဖြည့်ပေးနိုင်ပါစေ။ကဲအားလုံးဆိုမယ်အရိယာနွယ်ဝင်အရိယာနွယ်ဝင်တန်ဃာတော်တန်ဃာတော်အရှင်မြတ်တို့ဖေဟာအရှင်မြတ်တို့ဖေဟာအရှင်ဖေဟာများဤအရှင်ဖေဟာများဤတတ်တော်59တတ်တော်59ဝရဝုဒ္ဓိဝရဝုဒ္ဓိအွယ်ကြီးကအွယ်ကြီးကကုသိုလ်ယူမင်္ဂလာအချိန်အခါဝယ်အချိန်အခါဝယ်လူတန်းရသောလူတန်းရသောပူဇော်ရသောဒါနကုသိုလ်ဆောက်တည်ရသောဆောင်ရွက်ရသောနာယူပွားများရသောသီလသမာဓိဝေယဝစ္စဘာဝနာကုသိုလ်သာသနာပြုမြတ်ကောင်းမှုသည်မဉ္ဇဉ်ဖူဉ္ဇဉ်နိဗ္ဗာန်ရောက်ကြောင်းဖြစ်ပါစေသာအရှင်ဖေယားအဲ့တော့ဟိုမှာတကားကိုခြေစမ်းမောင်ကနံပါတ်တိုက်နေတရားချစ်တဲ့မိသားစုအဲ့ဒါလေးတတ်တာပေါ့နော်ညာဘုန်းကြီးတရားဘာဟောသမှမသိဘူးပြန်နေမယ်တော့ညာစာကလေးနဲ့ကြီးကန်းနဲ့ဝတ်ကြီးနဲ့ဟောတယ်ထင်နေမှာနော်မှတ်ပြီးဒါလျှောက်ပြောမနေဘူးပါဗျာနော်တရားချစ်တဲ့မိသားစုအနာတပင်တထေကြီးကိုဂုံပြူထားတာကဲအားလုံးဆွတ်လိုက်မယ်ဤကောင်းမှုတို့ကြောင့်ယခုအချိန်ခါမှစာ၍သိတဲ့သမျှတရားအမှန်တိပြာစီရှိတဲ့သမျှတစမကြံရှိပြာစီ
ဖြည့်ပေးလိုသမျှဖြည့်ပေးလိုသမျှစိတ်တန်းချစိတ်တန်းချဖြည့်ပေးနိုင်ပါစေဖြည့်ပေးနိုင်ပါစေဤကောင်းမှုတို့ကြောင့်ဤကောင်းမှုတို့ကြောင့်သက်ရှိချမ်းသာစိတ်ချမ်းသာ၍သာသနာအကျိုးလောကအကျိုးမိဘအကျိုးသားသမီးအကျိုးမိမိအကျိုးအများအကျိုးပစ္စုပန်အကျိုးတန်တရားအကျိုးအကျိုးစီးပွားဤဆုံးတိုးပွားအကျိုးများအောင်ဆောင်ရွက်နိုင်သောနှစ်ဖက်လှနဖေယသူတော်ကောင်းသာလျှင်ရှေ့ရပါလို့ဤအရှင်ဖေယဤကောင်းမှုနှင့်တကားဝငယ်စဉ်ငါစား၍အာထုတ်ခဲ့သမျှကုသိုလ်စေတနာအဖျားပြတို့ဤအဖို့ပါကကိုကျေးဇူးကြီးမာမိဘဘိုးဘွားဆရာသမားနတ်ကောင်းနှမြတ်များနှင့်31ဘုံကျင်လေကုန်သောတတဝါတို့အားအများအများပေးဝေငှပါ၏သူတော်ကောင်းတို့ပြုပြုသမျှကောင်းမှု၏အဖို့ကိုလည်းအကျွန်ုပ်တို့ဝမ်းမြောက်ဝမ်းသာအာတုတာတုအာတုဟု၍ခေါ်ဆိုကြပါကုန်၏အတဝါအနန္တအမြရ၍ချမ်းသာကြသည်ဖြစ်ကြပါစေသောအဲအဲ့မှာအမြဝေတဲ့အခါမှာတချို့ကအိုးသူတို့အလှူငါတို့လာပြီးတော့ကူပြီးတော့အမြဝေပေးတယ်လို့မဆူကူပြီးတော့ဆိုပေးပြီးတော့အမြဝေတယ်လို့ထင်တတ်တယ်မဟုတ်ဘူးကိုပြုတ်ခဲ့တဲ့ကုသိုလ်တွေဟောဒီမှာရှိနေတဲ့အာလုံးသောပုဂ္ဂိုလ်တွေနဲ့တကွာမြင်အပ်မမြင်အပ်အာလုံးကိုကိုကုသိုလ်ကိုအမြဝေတယ်ဆိုတဲ့အမှန်တရားတစ်ခုကိုတည်ထားဖို့လို့လေဘုန်းကြီးရဲ့အလှူကိုအာနာပါနာတာထုလာလို့အမြအမြဝိုင်းအော်ပြီးတော့မဟုတ်ဘူးကိုကုသိုလ်လာဝေပေးတယ်လို့သဘောပေါက်မယ်တကယ်အားလုံးဆိုကြမယ်ကုသိုလ်အမြယူတော်မူချပါကုန်လောအာသုသာထုတာထုကုသိုလ်အမြယူတော်မူချပါကုန်လောအာထုတာထုအာထုကုသိုလ်အမြယူတော်မူချပါကုန်လောအာထုတာထုတာထုအဲအားလုံးကြမှာချမ်းသာပြေခင်အောင်မြင်ပါစေသာသနာဆောင်ရှောက်နိုင်ပါစေဘုန်းကြီးတို့ဘက်ကကာယကံဝစီကံမနောကံအမှားရှိရင်လေတိခံခွန်းလိုပါကဲအလုံးချမ်းသာပါစေ